နည်းနည်းဟိုဘုဒ္ဓဘုဒ္ဓရအောင်ကျွန်တော်ဒီတခြား resource တွေထည့်ထားတယ်ဒါပေမဲ့အဲ့တခြား resource တွေကအင်္ဂလိပ်လို့ဖြစ်နေတယ်အဲ့တော့ဟိုဒီဟာတော့အရေးတော့မကြီးဘူး just for knowledge ပေါ့နော်တကယ်မှတ်ရမယ့်အပိုင်းညာမြန်မာလိုပေါ့နော်အဲမြန်မာလိုကတော့တကယ်မှတ်ရမှာပေါ့နော်အဲအဲ့နှစ်ပိုင်းတော့ရှိပါမယ်အဲ့တော့အင်္ဂလိပ်လိုတွေကတော့ဟိုကိုမြင်ဘူးတယ်ပေါ့နော်ကြားဘူးတယ်ဆိုတော့အဆင်ပါတယ်ရပါပြီပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ water ဒီဟိုပါပေါ့နော်ဒီရေနဲ့ပတ်သက်ပြီးတော့ဒီယောဂာရေထဲမှာကျွန်တော်တို့ဒီစိတ်ပညာပိုင်းမှာပေါ့နော်ကျွန်တော်တို့ဒီမပြောမဖြစ်ပြောလာတာတော့ကျွန်တော်တို့ဒါ John Snow လို့ခေါ်တဲ့ဒါအင်္ဂလန်ပုဂ္ဂိုလ်အင်္ဂလန်ဆရာဝန်တယောက်ဖြစ်တယ်ပေါ့နော်သူကဘယ်လိုလဲဆိုတော့အင်္ဂလန်မှာလွန်ခဲ့သော1850အဲ့လောက်က1850လေးအဲ့လောက်မှာပေါ့နော်အဲ့မှာကျွန်တော်ဘာဖြစ်လဲဆိုရင်အဲ့မှာလူတွေကဒီ one pack one shop ဖြစ်တယ်ပေါ့နော် one pack one shop ဖြစ်တယ်အဲ့လန်ဒန်မှာပေါ့နော်အင်္ဂလန်လန်ဒန်မှာ one pack one shop ဖြစ်တယ်အဲ့မှာကသူတို့ကအရင်တော့ကဒီဟိုဂျီနဲ့ပတ်သက်ပြီးတော့တန်ရှင်းနေတယ်သူတို့မှာဟိုတေချာစနစ်တကျမရှိခဲ့ဘူးပေါ့နော်ဒီ1800ကျော်တော့သူတို့ကဘယ်လိုလဲဆိုရင်အငြိမ့်ကျိတယ်ဆိုလဲမြစ်ထဲမှာစွန်လဲပြန်တော့ဒီတုံးတဲ့ရေတွေအားလည်းအဲ့လိုမျိုးအဲ့ရေတွေပဲပြန်ခတ်ပြီးတော့တုံးတယ်အဲ့လိုမျိုးပေါ့နော်ပြီးရင်ဒီစားသောက်ဖွယ်ရေချက်ပြုတ်တဲ့အခါမှာလည်းအဲ့ရေတွေပဲပြန်ထည့်တုံးတယ်ဒီညောင်းနေချောင်းနေမြစ်တရားရေတွေပဲပြန်တုံးတယ်ပေါ့နော်အဲ့လိုမျိုးဆိုတော့တနေ့ကျတော့ဘာဖြစ်လဲဆိုတော့ဒီကော်လရာဆိုတဲ့ဒီကာလဝမ်းယောဂါပေါ့နော်မြန်မာလိုခေါ်တော့အဲ့လိုမျိုးပေါ့နော်အဲ့ဒါဖြစ်တော့ဘာဖြစ်လဲဆိုတော့သူတို့ကအဲ့မှာအများကြီးဖြစ်တယ်ပြီးရင်လူတွေလည်းတေးတယ်ပေါ့နော်လူတွေတေးအဲ့နဲ့သူတို့ကဘာကြောင့်ဖြစ်တာလဲဆိုတော့သူတို့ကမသိကြဘူးတော့အဲ့လိုမျိုးကတော့မသိဘူးအလူတွေရိုးရောတာပဲထင်နောက်ပိုင်းကျတော့မှသူတို့ကတိလာတာဒီဘက်ညာဘက်ဘေးနားမှာပုံလေးပြတာတော့ဘယ်လိုလဲဆိုတော့ဖြစ်တဲ့လူတွေသူတို့ကဒီမြေပုံပေါ်မှာခြာကြည့်လိုက်တော့ဒီအနီးနားတဝိုက်မှာပဲအဓိကအဖြစ်များတယ်ဆိုတော့တော့တွေ့ရတယ်ပေါ့နော်အဲ့တော့ဒီအနီးနားတဝိုက်ကလူတွေကဘာကြောင့်ဒီနေရာလေးပဲကွက်ဖြစ်နေရတာလဲဆိုပြီးတော့သူတို့ကကြည့်လိုက်တော့ဒီလူတွေအကုန်လုံးကဒီမြေပုံပိုင်းတစ်ခုတည်းကရေကိုပဲတုံးကြတယ်အဲ့တော့သူတို့ကတိသွားတာကအဲ့ဆိုရင်ဒီဟာရေမတန့်လို့ရေမကောင်းလို့ဖြစ်တာဆိုပြီးတော့သူတို့ကတိသွားတယ်။ပြင်တော့ရေကိုဒီမှာသူတို့ဒီဟိုအဲ့ရေကိုမတုံးတော့ဘူးပေါ့နော်မတုံးတော့ပဲတခြားဟိုကောင်းတဲ့ရေကိုတုံးတဲ့အခါကျလူတွေကခုနကခုဆက်နှောင်းရတဖြည်းဖြည်းပြန်လျော့သွားတယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ဒါကတော့ဒါ just for knowledge ပေါ့နော် just for knowledge ဘုဒ္ဓအနေနဲ့မှတ်ထားဖို့ဖြစ်တယ်။အဲ့ဒီမှာကျွန်တော်တို့ဘာပါလဲဆိုရင်ဒီရေကအဓိကဖြစ်စေတဲ့ဒီ one pack one shot ပေါ့နော် one pack one shot ဆိုရင်ကျွန်တော်တို့ဒီ diarrhea disease တရားပြောမှာဆိုရင် top 10ထဲမှာပါနေတယ်ပေါ့နော် 2015 မှာလည်းပါတယ်ပြင်တော့2015ပြင်တော့လွန်ခဲ့တဲ့ဒီ2000လွန်ခဲ့တဲ့နှစ် 2000 လောက်ဆိုလဲတော့ diarrhea disease တရားဒီ top 10 cause of death ပေါ့နော်သူအဓိကလူတွေတည်စေတဲ့ယောဂါတွေထဲမှာဒီ one pack one shot ယောဂါတွေကပါနေတော့မှာ top 10ထဲမှာပါတယ်ပေါ့နော်အဲ့တော့အဲ့ top 10မှာပါတာကိုကျွန်တော်တို့ကဘယ်လိုတွေပြန်ခွဲကြည့်လို့ရလဲဆိုရင် low income ဆိုတော့ခုနလိုဆင်းရဲချို့တဲ့နိုင်ငံတွေပေါ့နော်ကျွန်တော်ငွားနိုင်ငံပါအဲ့လိုမျိုးဆင်းရဲချို့တဲ့ဒီဖွံ့ဖြိုးတဲ့နိုင်ငံတွေနဲ့ဖွံ့ဖြိုးပြီးနိုင်ငံတွေပေါ့နော်ဒါအမေရိကန်တို့အင်္ဂလန်တို့ဖွံ့ဖြိုးပြီးနိုင်ငံတွေမှာကျွန်တော်နှိုင်းယှဉ်ကြည့်လိုက်တဲ့အခါမှာဒီ one pack one shop ပဲဒီပဲနိုင်ငံတွေမှာပဲတွေ့လဲဆိုရင်ကျွန်တော်တို့ကဒီဖွံ့ဖြိုးတဲ့နိုင်ငံတွေခုနတို့ဟိုဆင်းရဲတဲ့နိုင်ငံတွေမှာဒီ one pack one shop နဲ့သူတည်တဲ့နှောင်းအပိုများတယ်ပေါ့နော်ဒီမှာဆိုရင် diarrhea disease ကလုံးဝမရှိပါစေသူတို့ရှိမှရေကောင်းရေတန့်ရှိရပါတော့ရေကောင်းရေတန့်ပြီးရင် chlorine ခတ်တာတွေပါတော့အဲ့လိုမျိုးရှိရဆိုတော့သူတို့မှာကဒီ one pack one shot ကြောင့်ဖြစ်တဲ့ဟိုတိတ်ဆုံးနှုံးတွေဟိုမရှိတဲ့လောက်နေတယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ဒါတွေကတော့အရင်အမှတ်မြေပါနဲ့အင်္ဂလိပ်စာတွေဆိုတော့အဓိကဒီဒါတွေကဒီဟိုဟာခလေးတွေမှာအရင်ကိုတေးတယ်ပေါ့နော်ခလေးတွေမှာအရင်တေးတယ်အဲ့ဒါလေးမှတ်သားရပြီအဲဒါလေးကျွန်တော်ကြောင်းလိုက်ပါမယ်မြန်မာနိုင်ငံမှာဆိုလဲကျွန်တော်တို့တော်တော်များများဒီចောင်းနေမှာဆိုရင်ပေါ့နော်ចောင်းနေမှာဆိုရင်ဟိုဒီ basic drinking water တောက်ရေတန်းမရှိတဲ့ចောင်းနေက1 in 4ဟိုចောင်းလေးចောင်းမှာအဲတစ်ចောင်းလောက်ပဲရှိတယ်ចានနဲ့ចောင်းတော်တော်များများ85ရာခိုင်နှုန်းလောက်ကဒီရေကောင်းရေတန်းခလေးတွေတောက်ဖို့ရေတန်းမရှိဘူးပေါ့နော်ပြီးရင်တော့ဒီ10ចောင်းမှာ4ចောင်းလောက်ကဒီလက်ဆေးရေတော့အင်တာတက်ပြီးရင်ခလေးတွေလက်ဆေးဖို့တော့ဘာလို့အဲ့လောက်ပဲရှိတယ်ပေါ့နော်အဲ့လိုမျိုးအ
infection လို့ခေါ်တဲ့ယောဂပိုးတွေကြောင့်ပေါ့နော် infection လို့ခေါ်တဲ့ယောဂပိုးတွေကြောင့်ဖြစ်တဲ့အဓိကဒီ infection တွေမှာအဓိကဘာတွေပါလဲဆိုရင် bacteria တွေ virus တွေ parasite အဲ့လိုမျိုးအကောင်တွေရှိတယ်ပေါ့နော်အဲ့တော့ဒါတွေကစိတ်ပညာဘူတုတာတွေဖြစ်တဲ့အတွက်ကျွန်တော်ကြော်လိုက်မယ်ပေါ့နော်ဒါ infection ကြောင့်ဖြစ်တယ်ဆိုတာမှတ်ထားမယ်ပြင်တော့ဒီကလေးတွေကဒီဒီအာချွတ်တဲ့ရင်လည်းကျွန်တော်တို့ဒါဝမ်းပြောင်းဝမ်းလျှောနဲ့သုံးပါနိုင်တယ်ပေါ့နော်ပြန်တော့တခြားဒီဟိုအညကျေးဒီ source တရားနေတစ်ဆင့်လဲဟိုကူးနိုင်တယ်ပြန်တော့တခြားဟာတွေလည်းရှိသေးတယ်ပေါ့နော်အဲ့ဒါကိုကျွန်တော်နောက်ထပ်ရှင်းပြမှာဖြစ်တယ်ပေါ့နော်ဒါတွေကလည်းဒါဟို clinical type ပေါ့နော်ဒါဒီထက်မှာတကယ်လို့စိတ်ပညာနဲ့ပတ်သက်တဲ့ဒီကျန်းမာရေးဝန်ထမ်းတွေပါတော့သိရမှာပေါ့နော်အဓိကဝမ်းပြောင်းဝမ်းလျှောမှာကျွန်တော်တို့က၃မျိုးခွဲလို့ရတယ်ပေါ့နော်အဲရုတ်တရက်ဟိုရေတွေလို့အများကြီးပါသွားတာကကျွန်တော်တို့ကဒါက cholera လို့ခေါ်တဲ့ပုံစံမျိုးဖြစ်တယ်ပေါ့နော်သူကဒါဟိုရုတ်တရက်ပေါ့နော်အဲ့လိုမျိုးချက်ချင်းဖြစ်တဲ့ဟာမျိုးဖြစ်တယ်ပြီးတော့သွေးပါတဲ့ဝမ်ပြောင်းဝမ်ဝမ်ရှော့တာရှိတယ်အဲ့ဒါကြတော့ကျွန်တော်ဒိုင်ဆန်ထရီလို့ခေါ်တာရှိတယ်ပြီးတော့ဒါဝမ်တောက်လျှောက်ရှောင်းနေတာရှိတယ်ပေါ့နော်အဲ့ဒါကတခြား virus bacteria ပိုးတွေကြောင့်ဖြစ်တယ်ပေါ့နော်အဲ့တော့အဓိကအရေးကြီးတာဒီတန်းမှာဆေးပညာပိုင်းအဓိကကျွန်တော်ထပ်သိစေချင်တာကအဓိကဝမ်ပြောင်းဝမ်ရှောင်းဖြစ်အဓိကရေဓာတ်ဆုံးရှုံးတယ်အဲ့တော့ dehydration ဖြစ်တယ်ပေါ့နော် dehydration မှာကျွန်တော်တို့ဘာရှိလဲဆိုရင် severe ရယ်ပြန်ဆန်းရယ်ဆန်းတော့ moderate တယ်ပြန် no dehydration ကရှိတယ်ပေါ့နော်အဓိက severe dehydration ပုံစံမျိုးစင်သူကဘာဖြစ်မလဲစင်သူကဟိုပါပေါ့နော်အရန်ခုနကရေဓာတ်ဆုံးရှုံးနေပြီဆိုရင်သူကဟိုအငြိမ်မနေတော့ဘူးပြန်မြသွင်းဟောက်ပတ်ဖြစ်လာပြီပြန်နောက်ရေအောင်တိုက်ပြီးတော့မတောင့်နိုင်တော့ဘူးပေါ့နော်အဲ့လိုမျိုးပြန်နောက်အရေပြောက်ဆွဲကြည့်လိုက်တဲ့ခါမျိုးမှာအရေပြတင်းရင်းမနေပဲနဲ့ပျော့နေပေါ့နော်အဲ့လိုမျိုးကျွန်တော်တို့အရေပြကိုလက်မနဲ့လက်ညှိုးနဲ့ညှစ်ပြီးတော့အပေါ်ဆွဲညှစ်လိုက်တဲ့ခါမှာအရေပြကပြန်ပြီးတော့တင်းတင်းရင်းမဖြစ်တော့ဘူးပေါ့နော်အဲ့လိုမျိုးဆန်းတော့ moderate ဆိုတော့သူကခုနလိုမျိုးရေကိုအငမ်းမရတောက်တယ်ပေါ့နော်အဲ့လိုမျိုး no dehydration ဆိုရင်တော့ကျွန်တော်တို့အပေါ်လက္ခဏာတွေပါမမရှိနေဘူးပေါ့နော်အဲ့လိုမျိုးပါဒါတော့ဒါကျန်းမာရေးလုပ်သားတွေဆိုတော့ဒါလေးတွေတိထားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအဓိကခုနရေဓာတ်ဆုံးရှုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီရေဓာတ်ပြန်ပြီးတော့ဖြည့်တင်ပေးရမယ်ဝမ်ပြောင်းဝမ်ရှော့ဖြစ်ရင်ပေါ့နော်အဲ့တော့ကျွန်တော်တို့က ORS လို့ခေါ်တဲ့ဓာတ်စာရေကိုတိုက်ရမယ်အဲ့ဒီဓာတ်စာရေကသူကခန္ဓာကိုယ်ရဲ့ရောင်တော့ပြန်ပြီးတော့ရေနဲ့ electrolyte တွေတော့ပြန်ဖြည့်သွင်းပေးတယ်ပြီးတော့အရင်ခုနလိုဒါကတော့ရေရိုးဆန်း dehydration ဆိုရင်ဒါတုံးလို့ရတယ်ဒါပေမဲ့အရင်ခုနလို moderate တွေ severe တွေဖြစ်လာပြီဆိုရင်တော့ IV fluid လို့ခေါ်တဲ့ပလင်းချိန်တာပေါ့နော်ပလင်းနေဆေးရုံမှာချိန်တယ်လို့မျိုးပလင်းတောက်လျှောက်ချိန်ရတယ်ပေါ့နော်အဲ့လိုမျိုးပြန်တော့ဒါတိုက်ဟိုပါဇက်ကတိုက်တဲ့ထဲမှာလည်းစင်တက်ဘလက်ကိုတိုက်ရမှာပေါ့နော်စင်ရပါဖြစ်လဲဆိုရင်ဒီဝမ်ပြောင်းဝမ်ရှော့တာကိုညော်နေစီလဲပေါ့နော်အဲ့လိုမျိုးပြန်တော့သူအဟာရရှိတဲ့ဒီအသီးနှံတွေအသီးရွက်တွေအထူဝါတွေကျွန်တော်ကြွေးရမှာပေါ့နော်အဲ့လိုမျိုးအဓိကအရင်ရှမ်းတဲ့အဟာတွေကိုကြွေးလို့ရတယ်ပြန်တော့ဆောင်းဝင်ပြပါတဲ့အဲ့ဒါကိုလုပ်လို့ရတယ်ဟုတ်ပြီအဲ့တော့ဒီထိကကျွန်တော်တို့ဗာဖြစ်လဲဆိုရင်ဒါအင်္ဂလိပ်လို့ပေါ့နော်အင်္ဂလိပ်လို့ကတော့ခုနပြောသလိုဒီကျမရေးတကယ်လို့ဟိုဘူတုဒအခြေခံရှိတဲ့လူတွေအတွက်ဆိုရင်တော့ဟိုတိဖို့လိုတယ်ပေါ့နော်ကျွန်တော်မနိုင်ငံမှာဆိုရင်ခုနပြောသလိုဒီခုနလို့ဒီစစ်ပေးဆောင် data တွေမှာဆိုရင်ခြေကောင်းခြေတန်ရရှိမှုပြီးရင်နောက်ဒီရေမတန်းမှုအနေနဲ့ပြောရရှိတဲ့ဒီကုသယောဂတွေကဟိုဆိုရင်ဝင်အခြေအနေမှာရှိနေတယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ခုနဒီရေနဲ့ဖြစ်တဲ့ယောဂတွေဆိုရင်ခန္ဓာဘယ်လိုကုအောင်လဲဆိုတာလည်းသိသွားပြီပေါ့နော်ဒီနောက်ပိုင်းကတော့ဒါကျမ်းမာရေးပညာပေးပေါ့နော်ကျမ်းမာရေးပညာပေးကတော့ဒါဆောင်းဝင်မဟုတ်လဲကြိုက်ဘယ်သူမဆိုသိတဲ့နဲ့ပြီးတော့ဒီကိုဒီကိုရဲ့စကန်းနေပေါ့နော်စကန်းဆိုအဓိကဟိုကြေးရွာလည်းဖြစ်ဖြစ်မယ်ရက်ကွက်လည်းဖြစ်ဖြစ်မယ်ဒါမဟုတ်လဲဒီစပေးဆောင်စကန်းနေလည်းဖြစ်ဖြစ်မယ်ပေါ့နော်အဲ့ဒီမှာရေနဲ့ပတ်သက်ပြီးတော့အသိပညာပေးပေးတဲ့အခါမှာဒီနောက်ပိုင်းနေရအရေးကြီးရပေါ့နော်အဲ့တော့ဒါကတော့သူတို့ general ပေါ့နော် medical ဟိုစေပညာနောက်ခံမရှိတဲ့အသိနယ်လဲကျွန်တော်ဒါလေးတွေကကောင်းရှင်းပြပြပြလို့ရတယ်နော်ဒီပုံမှာဆိုလည်းအရင်ရှင်းတယ်ဒါဆိုရင်ဒါရင်ကောင်းလို့ပါတော့နော်အကောင်ပလောင်နေရနေတဆင်ကုနိုင်တယ်ပြီးရင်လူလူချင်းလက်တွေပိုင်းမတန်ရှင်းဆိုလဲအဲ့လိုမျိုးထိတွေ့ဆက်ဆံမှုကလည်းကုနိုင်တယ်ပြီးရင်မတန်ရှင်းတဲ့အစားအစာတွေကလည်းတဆင်ကုနိုင်တယ်ပြီးရင်ရေမတန့်တာတွေကလည်းတဆင်ကုနိုင်တယ်ပေါ့နော်အဲ့လိုမျိုးဒီဝမ်ပြောင်းဝမ်ရှော့တို့ဒီပြင်ရေနဲ့ပတ်သက်တဲ့ရေနဲ့ပတ်သက်တဲ့ခုနလိုယောဂတွေကဒီလိုမျိုးလေးမျိုးကတဆင်ကုနိုင်တယ်ပေါ့နော်အဲ့တော့သူတို့ဒီလိုမျိုးပုံလေးနဲ့ဆွဲပြီးရှင်းပြလိုက်ရင်သူတို့ကောင်းကောင်းနားလည်တယ်ပေါ့နော်
အဲ့တော့တခုချင်းစီကိုသူကပြန်ပြီးတော့အသေးစိတ်ရှင်းပြခြင်းလဲဆိုရင်ဥမာရင်ကောင်ကနေတစ်စင်ဘလို့ပါလာတယ်ပေါ့နော်အဲ့တော့ရင်ကောင်ဆိုတာမစင်တဲ့ကနေပေါက်လာတယ်လောက်ကောင်လည်းဖြစ်လာတယ်အဲ့တော့ရင်ဆိုလည်းတည်တဲ့အတိုင်းရင်ကအညီကိုကြိုက်တယ်အညီကြိုက်တယ်ဆိုတာခုနပြောလို့မစင်တော့ပါတော့လူမစင်ဟိုနွားတော့ပါတော့အဲ့လိုနွားမစင်အဲ့လိုမစင်နေမှဆိုရင်သူကရင်ကောင်ကသွားနားတယ်နားပြီးရင်ဘာဖြစ်လဲဆိုရင်လူတွေစားမဲ့အစာပေါ်မှာသူကထပ်ပြီးတော့နားတယ်ပေါ့နော်အဲ့တော့ဘာဖြစ်လာလဲဆိုရင်ရင်ကောင်ကအဲ့မှာသူကဟိုသူ့လက်ကလေးတွေချိန်လေးနေတယ်သူကအစာအောင်နားတဲ့ခါမှာသူကအဲ့လိုမျိုးကုတ်တယ်ကုတ်တယ်လို့မျိုးပေါ့နော်ဒီလိုမျိုးချစ်ချတဲ့ပုံစံမျိုးနဲ့အဲ့မှာဘာဖြစ်သွားလဲဆိုရင်သူနားလိုက်တဲ့အစာပေါ်မှာအဲ့ပိုးရကြံခဲ့တယ်အဲ့တော့ဘာဖြစ်လဲဆိုရင်အစာပေါ်မှာရင်ကောင်နားလိုက်ပြီဆိုတာနဲ့သူ့မှာကပ်ပါလာတယ်မစင်ရအစာတွေကိုရောက်သွားပြီပေါ့နော်အဲ့တော့ပြောချင်တာကိုကဘလောက်ပဲရတာဘလောက်ပဲရှိရှိအရာဘလောက်ပဲရှိရှိရင်နားလိုက်ပြီဆိုတာနဲ့အဲ့ဒီအစာမတန်တော့ဘူးဟုတ်ပြီနော်ယောဂပိုးတွေဝင်သွားပြီပေါ့နောက်တစ်ခုကရေပေါ့ရေရတစ်စင်ဆိုခုနပြောတယ်ဒီတစ်ခါလေးကျွန်တော်တို့ချောင်းဆက်မြောင်းဆက်တွေဟိုမြစ်ကမ်းဆက်တွေပါဆိုရင်အိမ်သားတွေကဘာဖြစ်လဲဆိုရင်ဟိုရေထဲကိုပါချလိုက်များတယ်ပေါ့နော်ဟိုရည်တော့ပါချတယ်ချောင်းရင်မြောင်းရင်ပါဆိုခါကြရင်မစင်နေရပေါ်တော့လေးပေါ်နေရပါတော့အဲ့လိုမျိုးလေးအဲ့ဒါမသိဘူးကျွန်တော်တို့ကခတ်တယ်အိမ်ယူသွားတယ်ပြီးရင်တောက်တုံးရည်အတွက်သုံးတယ်ဒါမှမဟုတ်လေအိမ်မှာဟင်းချက်တာတွေသုံးတယ်အဲ့လိုမျိုးအတွက်ဒါမှမဟုတ်လေကျွန်တော်တို့တကူရည်ဟိုရည်ချိုးတော့ပါတော့အားကြီးသုံးတယ်ပေါ့နော်အဲ့မျိုးဆိုရင်အိမ်မှာပါတယ်မစင်အညွဲ့ကြေးတွေကလည်းကျွန်တော်ခန္ဓာမှာကတ်ပြီးတော့ပါလာတော့ကတ်ပြီးတော့ကြံခဲ့ရပါတော့အဲ့လိုမျိုးအဲ့ရည်ရတဲ့စင်ကူးတယ်ပေါ့နော်ပြန်တော့အဲ့ဒီရေနဲ့အုတ်ခွက်ပကံလေးဟင်းသီးရွက်ရွက်တွေစိတ်မြင်လဲယောဂါရရပါတော့ပြောချင်တာကိုကတောက်တာတော့မဟုတ်ဘူးဒါပေမဲ့ခုနကပကံစေးတာတော့ဒါမှမဟုတ်လဲအသီးရွက်တွေစေးတာတော့ဘာလို့ဆိုရင်အဲ့မှာကျွန်တော်တို့ယောဂါပူရကတ်နေနိုင်တာပေါ့နော်အဲ့လိုမျိုးအဲ့တော့အစာအရသာဘယ်လောက်ကောင်းကောင်းအားကားဘယ်လောက်ရှိရှိသူ့ကိုတန်းစင်တဲ့ရေမတုံးတာနဲ့ယောဂါပူတွေကဟိုကတ်ပါဝါနိုင်တယ်ပေါ့နော်ပြန်လူတွေကလည်းယောဂပူပူတယ်နော်ဘာလဲဆိုတော့ဟိုကျွန်တော်ကလက်မှာခုနပြောသလိုလက်ကမတန့်အင်နာဘွားဆင်လာတယ်လက်မစင်းလက်မှာခုနကလည်းမစင်းရှိတယ်ပေါ့နော်မစင်းတဲ့မှာပိုးတွေရရှိအဲ့လိုမျိုးဆိုတော့အဲ့ဒါကိုကိုတွေကတည်မလားအကုန်လျှောက်ကင်တာပေါ့နော်ဟိုငွေပတ်စံပေးတဲ့အခါမှာဆိုလည်းပတ်စံကြီးကင်တယ်အဲ့တော့ပတ်စံလည်းတစ်ခါကြိုင်ညံ့နွမ်းပြီးတော့မတန့်ဘူးပေါ့နော်ပြန်တော့ဟိုနှာခေါင်းနှိုင်းလိုက်ပါစံထဲနှိုင်းလိုက်အဲ့လိုမျိုးပေါ့နော်ပြီးရင်ကျွန်တော်ဖုန်းကင်လိုက်အဲ့ဖုန်းကကျွန်တော်ပါစံနာပြန်ပြီးတော့စကားပြောတဲ့အခါမှာပြန်ကတ်လိုက်အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်ဘာဖြစ်လဲဆိုရင်လူတွေကလည်းယောဂပို့တဲတယ်လို့ဖြစ်သွားတယ်ပေါ့နော်အဲတော့အညစ်ကြေးဆိုရင်ဆင်အောင်မဆဲဘူးဆိုရင်မဆင်းနေရကိုမှကပ်ပါလာမယ်နော်ပြီးရင်တော့အရက်ခင်းနေဝင်စားရင်မှလည်းကတ်နေနိုင်တယ်ဟုတ်လားအိမ်သာတက်ပြီးလက်ဆေးမဲ့ရင်မရှိအဲနဲ့ပစိုးတုံးလိုက်ဘောင်းမီတုံးလိုက်အဲလိုမျိုးပေါ့နော်အဲ့ပစိုးတွေကိုဟိုကင်ပြီးတဲ့ဟိုကင်လိုက်ရင်လည်းအိမ်မှာယောဂပို့ရကူးသွားတာပေါ့နော်အဲလိုမျိုးအဲတော့လက်ကိုဆက်ပြနေဆင်အောင်မဆေးပဲပြန်တော့ကျွန်တော်တို့အားတစ်ခုခုစားစရာတွင်ကောက်ကင်လိုက်တယ်ပေါ့ကောက်စားလိုက်တယ်ဒါဆိုယောဂကိုထည့်တယ်လို့ဖြစ်သွားတယ်တဲ့ပြန်တော့တခြားနီးလန်းနဲ့ဆိုရင်တော့ဘာရှိလဲဆိုကြွက်တွေပိုးဟတ်တွေပျော့စိတ်အဲ့ဒါယောဂပိုးတွေတည်နိုင်တယ်ပေါ့နော်အဲ့မှာခုနပြောပြီးသားဒီမတန်တဲ့ကြီးနဲ့စိုက်ထားတဲ့ဟင်းလင်းရွက်တွေနော်ကျွန်တော်တို့ခါကြရင်ကျွန်တော်ဘာဖြစ်လဲဆိုရင်ဟိုပါပေါ့အာဟိုကျွန်တော်တောက်တာတုံးတာတော့မဟုတ်ဘူးဒါပေမဲ့အပင်တွေကိုရေလောင်းတာပေါ့နော်အဲ့ဒါဆိုရင်မတန်တဲ့ရေနဲ့ယူလောင်းလိုက်တဲ့အခါမှာအဲ့အပင်တွေမှာခုနရွက်တွေဟိုမှာကဘာကြီးပေါအောင်လဲဆိုရင်ခုနလိုအညစ်ကြေးတွေကတ်နေတာပေါ့နော်အဲ့ဒါကိုကိုကမသိဘူးအိမ်ရောက်တော့ခါလဲတေချာမစေးဘူးဒီတိုင်းပဲလက်လက်ဆက်ဆက်ဆိုပြီးကောက်စားလိုက်တယ်ကောက်ယူလိုက်တယ်အဓိကကျွန်တော်တို့ဟိုအသီးတွေပေါ့နော်ကျွန်တော်ဟိုအဲ့ဒီအသီးတွေကိုကျွန်တော်ဟာမှာခြုံညာပဲဆိုကောက်စားလိုက်တယ်အဲ့လိုမျိုးပေါ့နော်တေချာလည်းမစေးဘူးအဲ့လိုမျိုးဆိုရင်ယောဂဘုရားပေါအောင်မှာပေါ့နော်အဲ့လိုမျိုးပြန်တော့တချို့ရှိတာဒါဟိုပါပေါ့ဒီကျွန်တော်တို့အဓိကဝမ်းပျော်ဝမ်းပျော်ဖြစ်တာ၄မျိုးပေါ့နော်၄မျိုးဆိုအဓိကခုနကျွန်တော်ပြောတဲ့ဘက်တီးရီးယားတွေဗိုင်းရပ်စ်တွေပြန်တော့ပါရာဆိုက်တွေပြန်တော့တောက်ဆင်လို့ခေါ်တဲ့အစိတ်တွေလည်းပါတယ်တောက်ဆင်ကြောင့်ဘယ်လိုပုံစံမျိုးရှိလဲဆိုရင် तू ကအာဟိုကျွန်တော်ပိုးသက်စီတွေတုံးတယ်ပေါ့နော်ကျွန်တော်ခုဇွန်ရွက်တို့ပါတော့အခုဆိုရင် तू ကဘယ်လိုလဲဆိုတော့အ мян ကြီးစီတဲ့ပိုးသက်စီတွေတော့ဆေးတွေရှိရပေါ့နော်ပိုးတွေမကြဘူးပြီးအသီးနှံတွေလည်းချက်ချင်းကြီးရပေါ့နော်အရင်တော့ဆိုရင်အာခစုံရတခါရောင်းမှုဆိုရင်တို့အာဒီဘက်လောက်မှ၄-၅ရက်မှတခါရိတ်ရတဲ့ဟာကိုအဲ့ပိုးသက်စီဖြန်းထားလိုက်ရင်တည့်ရချားဘာဖြစ်လဲဆိုရင်ရိတ်ရောင်းလို့ရပြောမယ်ဆိုရင်ဟိုစိုက်တဲ့လူတွေအတွက်အမျက်အမြန်အရန်ရတယ်ပေါ့နော်ဘာလို့လဲဆိုတော့ခုညာဘက်စီဖြန်းထားလိုက်ရင်မနှက်ကြရင်အဲ့အရာအကြီးတွေဖြစ်လာပါဆိုရင်တွားခုတ်ရောင်းလိုက်ရောအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအဲ့ဒီစေးတွေ၃ညာ၃ညာတော့ဘာဖြစ်လဲဆိုရင်အဲ့အရာကိုကျွန်တော်ဝယ်တဲ့လူတွေကဝယ်တဲ့လူတွေကကျွန်တော်တို့အိမ်ရောက်တဲ့ကောင်တေချာမစေးဘူးပေါ့နော်မစေးရင်စားလိုက်မိလို့ဆိုရင်လည်းအဲစားစိတ်တင်လာတော့နောက်ပိုင်းကန်ဆာတို့ဘာလို့ဖြစ်တတ်ပါအောင်နော်ပြီးတော့ဒီငားတွေနဲ့တခြားအသားငားတွေမှာဆိုလည်းဒါကြီးစင်အောင်စေးရမယ်ပေါ့နော်ကြီးစင်အောင်မစေးတဲ့အခါမှာကျွန်တော်တို့ဘာဖြစ်မလဲဆိုရင်ကြီးစင်အောင်မစေးရင်
အဲရေးဆရာမစေးတဲ့အခါမှာကျွန်တော်ဘာဖြစ်မလဲဆိုရင်ဒီအသားတွေမှာလည်းအာကျွန်တော်တို့ခုနလိုမျိုးယောဂကိုရကတ်နေလိုက်တာပေါ့နော်အဲ့လိုနေရာချင်းကျွန်တော်တို့ကူးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟိုသူများကိုကျမ်းမာရေးပညာပေးတဲ့အခါမှာဒီလိုနေနီးလို့ကျွန်တော်ရှင်းပြပြီးတော့ကျွန်တော်ခုနပြောသလိုအသေးစိတ်လေးပြန်ပြီးတော့ရှင်းပြပေးလို့ရနော်အဲ့ဆိုရင်ကျွန်တော်တို့ကုသနည်းပေါ့နော်ကုသနည်းတည်ရင်ဆိုရင်ကျွန်တော်ကာဝနည်းရအရေးကြီးတယ်နော်အဲဆက်ခန်းထဲမှာစေဘီချောင်းဆက်ခန်းထဲမှာလူတွေကိုအဓိကပြောဖို့ဆိုရင်ရှင်းရှင်းလင်းလင်းပဲဟိုဒီတန်လေးတန်ကိုပြောလိုက်ရပြီပေါ့နော်တန်လေးတန်ဆိုတာအဓိကလက်တန်ဖို့ဟုတ်ပြီနော်ပြီးရင်နောက်အင်တာတန်ဖို့ပြီးရင်ရေတန်ဖို့နဲ့အစာတန်ဖို့ဆိုပြီးတော့၄မျိုးရှိတယ်ပေါ့နော်အဲ၄မျိုးလေးကိုပြောလိုက်ရပါပြီပေါ့နော်အဲ့တော့နံပါတ်1ကတော့အစာတန်ပေါ့အစာတန်ကျွန်တော်ဘာဖြစ်လဲဆိုရင်အရေးကြီးဆုံးပဲပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ကဒီ1ပြတ် 1 shot ဖြစ်တယ်လို့ဒါဒီခုနလိုအစာဒီရေမတန်ဘာမတန်အဓိကဘာပဲဘာကြောင့်အဓိကဖြစ်လဲဆိုရင်အစာအစာမတန်လို့တဲ့ဘာလဲဆိုတော့ကျွန်တော်ကမဆင်မပါတဲ့ယောဂပိုးတွေရှိနေတယ်ဟုတ်တယ်အဲ့ယောဂပိုးတွေကဘယ်ကနေခုနအဲ့ဤပါတယ်ဤပါတော့ဘာဖြစ်လဲဆိုရင်ဒါအိမ်မှာအင်တာတက်တယ်ပေါ့နော်အဲ့တော့အင်တာတက်တဲ့ခါမှာကိုကတက်တန်တန်ရှင်းရင်လုံးလိုက်မယ်ဆိုရင်ဒီအစာလည်းတန်သွားမယ်ပြီးတော့ကိုတုံးတဲ့ရေပေါ့နော်အဲဟိုရေတုံးရေကောင်းရေတန်တုံးမယ်ဆိုရင်အစာလည်းတန်သွားမယ်ပြီးရင်ခုနတကူရေတန်ရှင်းရေပေါ့နော်အဲတကူရေတန်ရှင်းရေခုနလိုလက်ကိုဆက်ပြန်တဲ့တိုက်စီးတာတို့ဘာလို့ဆိုရင်လဲဟိုတကူရေကလည်းခုနရောဂါပိုးတွေကမတဲတော့ဒါဆိုရင်ကိုစားတဲ့အစာစာလုံးဝကိုတန်ရှင်းသွားမယ်ဒါဆိုရင်ဘာမှယောဂါမဖြစ်နိုင်ဟုတ်ပြီနော်အဲ့တော့ဝမ်းနဲ့ပတ်သက်တဲ့ယောဂတွေကာကွယ်နိုင်မှုဆိုရင်ဒီအစာတန်ရှင်းရအဓိကကြားတယ်ပေါ့နော်အဲ့တော့အဲ့တော့အစာတန်ရှင်းဆိုတာရယ်နော်ရေကောင်းရေတန်ရှင်းမှုတကူရေတန်ရှင်းမှုနဲ့အရင်လုံးအင်တာရှင်းမှုအကျိုးဖြစ်ထွန်းနိုင်နေတဲ့အတွက်တန်လေးတန်နေရအရေးကြီးဆုံးအနှစ်ချုပ်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီအစာတန်ပြီဆိုရင်ကျန်တဲ့ဟာတွေအကုန်တန်တယ်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်တယ်အဲ့တော့ဒါအချုပ်ပဲပေါ့နော်အဲ့တော့ကျွန်တော်ကျမ်းမာရေးပညာပေးတဲ့အခါမှာအစာတန်ကိုအရင်ဆုံးစပြီးတော့ပြောပါပါเนาะအဲ့တော့အစာတန်ရှင်းဖို့ဆိုရင်ကျွန်တော်တို့ဘာဖြစ်မလဲဆိုရင်အစာကိုရေမနာအောင်ခုံအုပ်ထားရမယ်ပေါ့เนาะဒါနဲ့ကျွန်တော်တက္ကသိုလ်ကြီးဟိုကရေမနာအောင်ခုံအုပ်ထားရမယ်အဓိကကျွန်တော်တို့ခုနကပြောသလိုရင်ကောင်မားခုနကယောဂပိုးတွေကပါလာပေါ့ကပ်ပါလာအဲ့တော့အဲ့ရင်ကောင်တွေကကိုစားမဲ့အစာစာကိုလာနားလိုက်ပြီဆိုရင်ယောဂပိုးကရောက်သွားမယ်ပေါ့เนาะအဲ့အဲ့လိုမျိုးအဲ့တော့ကျွန်တော်တို့ကအစာစာကိုကျွန်တော်တို့ကမစားခင်မှာကျွန်တော်အုပ်ဆောင်လေးနဲ့အုပ်ထားပါတော့ခါကြီးကျွန်တော်မြန်မာတွေရရှိတာဥမာထမင်းချက်တူပြီးွားပြီဟာလာနော်ဟိုပကံလေးဟိုထမင်းစားတဲ့ဇပွဲပေါ်မှာအကုန်တင်လာပြီးွားရာရေချိုးပြီးမှစားမယ်ဆိုဒီတိုင်းဟောင်းဟောင်းထားခဲ့ပြီးရေသွားချိုးတယ်ပေါ့အဲ့လိုမျိုးမထားဘူးကျွန်တော်ဟောင်းဟောင်းမထားဘဲနဲ့ပွားနေပြီးတော့ရင်းလုံးစကားနဲ့အုပ်ထားခဲ့ရမယ်ပေါ့နော်အဲ့လိုမျိုးအစာကိုရင်မနာနိုင်အောင်ဆိုရင်ရင်ကောင်ကလည်းသူတင်လာတဲ့ယောဂဘိုးတွေကိုမပေးနိုင်တော့ဘူးပေါ့နော်အဲ့လိုမျိုးအဲ့ဆိုရင်လုံးအင်တာရိုင်းတို့အပြေးဝရှိရရွာတွေမှာဆိုရင်ရင်းတဲ့လူမစင်တိတိမရှိနိုင်ဘူးဟုတ်ပြီနော်အဲ့မှာတခုရှိတာကကျွန်တော်တို့ကဟိုခလေးမစင်ဆိုရင်တော့အင်တာနဲ့မဆုံးပြတ်နိုင်ဘူးဆိုရင်လည်းအဲ့ဒါတော့ပြီးရင်နောက်တစ်ခေါက်ထပ်ပြောမယ်ပေါ့နော်ဟိုသူအင်တာတက်နေရမှာကျွန်တော်ထပ်ပြောပေးမယ်ပြီးနောက်တစ်ခုကကျွန်တော်တို့ဗားလဲဆိုရင်အစာတက်မှုဆိုရင်လည်းကျွန်တော်တို့ကအုတ်ခွက်ပကံလေးကိုသုံးရည်တန်းနဲ့ဒါကျွန်တော်စေချောရမယ်ပေါ့နော်ကျွန်တော်တို့ဒီအများစုကသုံးရည်ကိုမြင့်ရည်လို့ချောင်းရည်လို့ကန်ရည်လို့သုံးတယ်တဲ့နော်အဲ့အလေးထားကိုဖြောက်ပြီးတော့ယောဂဘုတ်ကင်းတဲ့ရည်ကိုသာသုံးအောင်ယောဂဘုတ်ကင်းတဲ့ရည်ဆိုတာပြောချင်တာကကျွန်တော်တို့ကဒီဟိုရည်တန်းကိုသုံးခိုင်းဟိုတောက်ရည်တန်းပေါ့နော်အဲ့ဒါကိုသုံးတာအဲ့လိုမျိုးပြောချင်တာတော့မဟုတ်ဘူးရည်တန်းဆိုခုနကပိုးတက်ထားတဲ့ရည်မျိုးဟုတ်ပြီနော်အဲ့လိုမျိုးပြန်တော့ခုနလိုအညစ်အကြေးကင်းစင်တဲ့ရင်မျိုးအဲလိုမျိုးတုံးစေချင်တာပေါ့နော်အဲလိုတုံးမှတဲ့ရင်ကျွန်တော်စေချောအဲလိုမျိုးစေချောမှသာဒီအစာတွေကိုဟိုယောဂပုံတွေမဝင်နိုင်တော့ဘူးပေါ့နော်အဲတော့ဒါလည်းရေတက်အကြောင်းမှထပ်ပြီးတော့ပြောမယ်ပေါ့နော်ပြန်တော့ဒါကတော့လက်ကိုဆက်ပြန်နဲ့ဆင်အောင်စေပြီးမှဒီအစာနဲ့အစာထဲမှာပကံခွဲရောက်များအောင်ဂိုင်တွဲပါတဲ့ဟုတ်ပြီနော်အကြာကတော့အစာဟိုပြင်ဆင်တဲ့လူပေါ့နော်ဟုတ်လားဟိုအဲ့မှာဆိုလက်တုပ်တို့တို့စရာဟုတ်လားကျွန်တော်တို့ဒီမှာဆိုရင်တိတဲ့တိုင်းပဲကျွန်တော်တို့ဟိုမြို့ဟိုကျွန်တော်တို့ဆိုရင်အတုပ်တွေအရင်ကြိုက်တယ်လေအတုပ်တွေအရင်ကြိုက်တယ်မွေးငါတို့ပါတို့เนาะအဲ့လိုအတုပ်တွေကြိုက်ကျွန်တော်တို့သူတို့လက်နဲ့နယ်တာမှတော့သူကအရသာရှိတာပေါ့เนาะအဲ့လိုမျိုးဆိုကျွန်တော်နယ်စာနယ်ပြီးတော့ပေးကြတာပေါ့เนาะအဲ့လိုမျိုးဆိုသူကဘယ်လိုလဲဆိုကျွန်တော်မြင်ရတာဟိုတချို့အခုနောက်ပိုင်းအတုပ်တွေတွေကတော့ဟိုကတုံးတယ်ပေါ့เนาะပါလေလက်အိတ်လေးတွေတုံးတယ်ပေါ့เนาะအရင်တော့ဆိုရင်တော့သူကပြင်းနဲ့တဲ့နဲ့နေချလိုက်တာများတယ်ပေါ့နော်အကျော်ခြေချလိုက်တယ်ပြီးပြပြချင်းနဲ့နေလိုက်တယ်ပြီးတော့ဟိုရေကိုသူတို့ကဇလုံးကြီးလားမသိရှိအဲ့တော့ဝါဘရုံလုံးလုံးလက်ကိုနှစ်စေးလိုက်တယ်ပြီးတော့တဝဲထက်လာထက်ညက်ထက်တုပ်ပေါ့နော်အဲ့လိုမျိုးရှိအဲ့တော့ဘာဖြစ်လဲဆိုရင်အဲ့မှာတကယ်လို့ဟိုသူ့လက်ကသာမတန်ဘူးဆိုရင်သူတုပ်ပေးတဲ့ဟာတွေအတုပ်တွေအကုန်လုံးကယောဂဘုံတွေပါပြီးတော့စားတဲ့လူတွေအကုန်လုံးဘိုင်းနာတယ်ပေါ့နော်အဲ့လိုမျိုးရှိအဲ့တော့ကျွန်တော်တခါလေးကြိုက်ဘယ်လိုပြောလဲအတုပ်တွေပါစားပြီးဘိုက်ကခဏခဏနာတယ်အဲ့လိုမျိုးရှိပေါ့နော်
တော့အစာကိုင်းတဲ့လူရဲ့လက်တံပေါ်လည်းအရေးကြီးတယ်ဟုတ်ပြီနော်အစာချက်ပြုတ်ဖို့ပဲဖြစ်ဖြစ်အစာချက်ပြုတ်တဲ့အခါမှာလည်းခုနလိုမျိုးပေါ့နော်ဟိုရေကိုတေချာဆေးပြီးမှကျွန်တော်တို့အစာစာကိုင်းတွေ့ပြီးတော့ဟိုချက်ပြုတ်ရမှာဖြစ်တယ်ပေါ့နော်ပြင်တော့ကိုယ်တိုင်စားရမှာပဲဖြစ်ဖြစ်ခလေးတွေခွန့်ကြွေရမှာပဲဖြစ်ဖြစ်ဟုတ်ပြီနော်ကိုကလက်တံမှာယောဂမရနိုင်ဘူးပေါ့နော်တခါကြီးကျရင်ကျွန်တော်ရှိအစာစာကိုကပေါ့နော်ကိုကတော့လက်တံနဲ့ဟင်းချလိုက်တယ်ပြီးလိုက်ပြီးတော့ဟိုဘာဖြစ်လဲဆိုရင်အစာပြင်ဆင်တဲ့လူအဲ့လိုမျိုးပေါ့နော်ဟိုမတန့်ရင်ကျွန်တော်တို့ကလည်းယောဂကိုရတာပေါ့နော်ဘယ်လိုမျိုးလဲဆိုဥပမာပြောပြမယ်ဆိုရင်အိမ်တည်းအိမ်မှာပေါ့နော်ဥပမာအမေလောက်တဲ့လူကတော့ဟင်းချတယ်ပေါ့နော်ဟင်းချတယ်ဟင်းချပြီးတော့သူကအမယောက်ျားလောက်တဲ့လူကပြန်လာတယ်ပြန်လာပြီးတော့ဘိုက်ဆိုင်ဘိုက်ဆိုင်ပေါ့နော်အဲ့မှာမိန်းမလောက်တဲ့လူကသမီးချက်လိုက်တက်လိုက်ဆိုတော့သူခုပေးလို့မရအဲ့တော့သူကလှမ်းခေါ်တာပေါ့သူသားသမီးကိုအဲမမအဲဟိုကောင်မလေးပေါ့နော်ဒီမှာနင်းပြေဘိုက်ဆိုင်ပေါ့နော်နင်းပြေဟင်းသမီးခုပေးလိုက်ဆိုတော့ပြောတာအဲဆိုကောင်မလေးကမှသူ့ပါသူဟိုလာအိမ်သာဘွားဆင်းလာပဲဖြစ်ဖြစ်သူဟိုမြေကြီးပေါ်မှာစောင့်နေရဖြစ်ဖြစ်ဒါမှမဟုတ်လည်းတခြားဟိုအညစ်ကြေးဟိုပေါ့ဟိုလက်ချာအလုံးလုံးနေရဖြစ်ဖြစ်အဲ့မှာလက်မစေးပါမစေးနဲ့သမီးနေခုထက်ဟုတ်ပြီလားနော်ပြင်တော့ခုနလိုမျိုးဒီဟင်းနေခတ်ထက်အဲ့လိုမျိုးတွေပေါ့နော်ဟိုအဲ့ပါသူကလက်မစေးဘူးပေါ့နော်အဲ့လိုမျိုးလက်နဲ့ပဲကိုက်တွဲပြီးတော့ထက်ပေးလိုက်တဲ့ဆိုရင်ဒီမှာယောဂါကလည်းပါဝါနိုင်တယ်ပေါ့နော်အဲ့လိုမျိုးရှိပြန်တော့ဟိုဟင်းနေရတဲ့တန်ငါးသိန်းနဲ့မျိုးဒီမှာခုနပြောပြရပြီပေါ့နော်ဟိုဆင်အောင်မစေးဘဲနဲ့တချို့ရကျွန်တော်အစိမ့်စားတာကြိုက်တယ်ပေါ့နော်အဲ့လိုမျိုးပြီးရင်တော့မကြက်တကြက်ချက်စားတာမျိုးအဲ့မျိုးဆိုရင်အစားအစာမတန်တော့ဘူးပေါ့နော်ကျွန်တော်တို့ဟင်းချက်တဲ့ခါမှာဆိုလဲကျွန်တော်တို့ကဒီ80ဒီဂရီအထက်ပေါ့နော်ကျွန်တော်တို့ပုပ္ပတ်ဆူအောင်ကျဲပြီးတော့ချက်ရတာပေါ့နော်အာမာတာလင်းယောဂပိုးတွေကတည်သွားနိုင်တယ်ပေါ့နော်အဲ့လိုမျိုးပဲမကြက်တကြက်ချက်စားရဆိုရင်ကျွန်တော်ယောဂပိုးတွေကရှိနေနိုင်တယ်ကျွန်တော်တို့ငယ်တုန်းကအာစာရီမှာသင်ရတယ်ကျွန်တော်တို့ဟိုဗာလဲတုတ်ပြားကောင်လို့တန်ပြားကောင်လို့နော်အဲ့လိုမျိုးတွေပါနော်အဲ့လိုမျိုးတွေဆိုရင်ဒါကျွန်တော်တို့ဝတ်တူပါတော့မှာဟိုဥတွေပါပါလာအောင်အဲ့တော့ကျွန်တော်အသေးချာမချက်ဘူးဆိုရင်ကျွန်တော်တို့ဟိုယောဂပုံရရပါတော့နော်အဲ့လိုမျိုးပြန်တော့ဒါစားကန်ဒီမှာချက်ပြုတ်ပုံပုံနည်းစားလိုက်တာပါနော်အဲ့ဒါလည်းအရေးကြီးရပါနော်ဘာလဲအစာစိတ်တင်တာမျိုးပြန်တော့ဒီဘာလဲဆိုအစာဆွဲတဲ့ဘောမျိုးကသူကချက်ပြီးတော့ပုံပုံနည်းစားလိုက်မှသူကဘယ်လိုပြောမလဲဟိုကျမနဲ့ညညတာပေါ့နော်အဲ့လိုမဟုတ်ဖန်းနဲ့ကျွန်တော်တို့က2ရက်3ရက်လောက်တိုင်နဲ့ကျွန်တော်ထားမယ်ဆိုရင်သူ့အစာမှာယောဂပိုးတွေပေါက်တာဟုတ်ပြီနော်ခါလေးကျရင်ကျွန်တော်ဘာတွေရှိလဲဆိုရင်ဥမာတချို့ထမင်းဟင်းဆိုင်တွေရှိတယ်ဟင်းနေရာတစ်ခါကျရင်ပြက်ပြက်နှွိမ့်နှွိမ့်ပြီးတော့ရောင်းတာပေါ့နော်အဲ့အဲ့လိုမျိုးဆိုရင်ဘာဖြစ်လဲဆိုရင်ပိုးတွေကဟိုပေါက်နေပြီပေါ့နော်အဲ့လိုမျိုးအဲ့တော့အစာလေးကပိုးတွေကကြက်အောင်ချက်လိုက်မှတည်သွားရဲ့နော်အဲ့တော့ဟိုပူပူနည်းနည်းချက်ပြုတ်ပြီးချက်ချင်းစားမယ်ဟုတ်ပြီနော်တကယ်လို့အစာကိုနှွေးယုံနှွေးယောဂပိုးတွေကမတည်နိုင်ဘူးလေနော်ကျွန်တော်ပြန်ပြီးတော့နောက်နေ့စားဖို့ဆိုရင်ပြန်နှွေးမယ်ပေါ့နော်အားမျိုးစင်ကျွန်တော်ယောဂပိုးတွေကမတည်နိုင်ဘူးဘာလို့တချို့ယောဂပိုးတွေကပေါက်လာတချို့ယောဂပိုးတွေကဘာဖြစ်လဲဆိုတော့တော့အေးနေတဲ့အချိန်မှာဆိုရင်တော်တယ်ဟိုနည်းနည်းငြိမ်နေတဲ့သဘောရှိအဲ့လိုမျိုးနည်းနည်းမပူမချက်တဲ့ချက်လေအဲ့လိုမျိုးနည်းနည်းပြန်ပြီးတော့ပူတဲ့အဆင့်ပြန်နှွေးလိုက်မယ်ယောဂပိုးတွေကတော့ဘယ်လိုလဲဆိုရင်သူကဟိုပွာလာတဲ့သဘောဖြစ်ရောသူကပို့ပြီးတော့ယောဂပိုးစိုးစီတယ်ပေါ့နော်အဲ့တော့ကျွန်တော်အရင်တော့ဆိုရင်ရှိတယ်ဘာလဲဆိုတော့ဟိုဟင်းဆိုင်ပဲအမြဲဝင်စားခါကြီးကျရင်ဘာယောဂရရလဲဆိုတိုက်ဖိုက်ယောဂတွေပါပြီပေါ့နော်အဲ့လိုမျိုးတွေဖြစ်တိုက်ဖိုက်ဆိုရင်လည်းဒါအတန်အနေရှိတယ်ပေါ့နော်အဲ့လိုမျိုးပြီးတော့ဒီကြံ့ငှက်တဲ့ဥတွေကိုလည်းကြံ့အောင်ပြုတ်စားမယ်တဲ့ဟုတ်ပြီနော်အဲ့တော့ဒီကနောက်ဆုံးကတော့ဒီတန်ကားတွေကင်တွဲတဲ့ခါမှာလက်ပြီးတော့ဒါတခုကြံသွားတာဒီဥစ္စာတွေဟိုပါပေါ့နော်ကျွန်တော်တို့ကလက်ဆေးဖို့ပြီးတော့ကျွန်တော်တို့ဒီဟင်းတွေပါချက်ပြုတ်တဲ့ခါမှာခေါလာတုံးတဲ့ပကံခွဲရောက်တွေပေါ့နော်အဲပြီးရင်ဓာတ်တို့ပြင်စင်းနေတော့เนาะအဲ့အရာတွေလည်းကျွန်တော်တို့ကဟိုတေချာစေးကြောမယ်ပေါ့နော်တေချာစေးကြောဖို့လိုတယ်ဘာလဲဆိုတော့အတန်းကားတွေကင်ထားတဲ့အခါမှာအဲ့ဒီစင်းနေတော့တို့ဓာတ်တို့မှာကခုနပြောတဲ့အသားစားလေးအသားမြင်လေးတွေကျန်နေခဲ့တာအဲ့ဒါကိုကျွန်တော်တို့ဒီတိုင်းထားမယ်ဆိုရင်အဲ့ညာမှာရင်ကောင်ထဲကနားနေတော့ဟုတ်ပြီเนาะအဲ့လိုမျိုးရှိအဲ့ဒါကျွန်တော်နောက်တစ်ခါတုံးတဲ့အခါမှာအဲ့ဒီဟာကိုပဲတေချာမစေးဘူးပြန်ထပ်တုံးမယ်ဆိုရင်ရောဂါပိုးတွေကကူးဝါနိုင်တယ်ပေါ့နော်အဲ့တော့အဲ့အချက်တွေကိုတေချာလေးကိုရှင်းပြရင်ကျွန်တော်တို့ဟိုစကမ်းမှာဟိုဘယ်လိုပြောမလဲအကောင်လုံးတို့နားလဲကောင်းကောင်းနားလဲတာပေါ့နော်အဲ့လိုမျိုးဒါကတော့အနှစ်ချုပ်ဖြစ်ပါတယ်အာအစားအစာမျိုးမှာကင်တွဲပြီးပြင်ဆင်ချက်ပြုတ်နေစဉ်အင်တာဗျူးအင်တာသုံးပြန်လက်စေးပါတယ်နော်အသားစိမ်း၅စိမ်းမျိုးတိချပြင်ဆင်ပြီးဖြတ်တိချထုတ်ဖို့ဟုတ်ပြီနော်အဲ့ဒါလည်းအရေးကြီးတယ်နောက်ဘယ်လိုလဲဆိုတော့ကျွန်တော်အသားစိမ်းအသားနဲ့ဟင်းရွက်တွေကိုကျွန်တော်ရောထားလို့မရဘူးဟုတ်လားကျွန်တော်ဈေးဝယ်တဲ့ခါမှာဆိုလဲချင်းနှောင်းထဲမှာအသားတက်တက်
ပြီးရင်ဒီဟင်းဒီရွက်ကတက်တက်နည်းနည်းခွဲထည့်မယ်ပြီးရင်နောက်ကျွန်တော်တို့ရေကတက်တာတွေပဲတိတ်တဲ့အခါမှာကျွန်တော်ခုနကပြောဖို့ကြောင်းအားတာပေါ့နော်ကျွန်တော်ခုနကတော့ဘယ်လိုလဲဆိုရင်ခုနကအသားတွေကိုချက်ချင်းနှွေးစားပါတော့ပြောအဲ့ခါမှာကျွန်တော်တို့ကဒီတိုင်းအခန်းပူချိန်မှာထားမယ်ဆိုရင်ခုနကအကောင်ကပေါက်နိုင်အဲ့တော့ကျွန်တော်အကောင့်မပေါက်အောင်ဆိုကျွန်တော်ကဘလောက်မှထားရမယ်ဆိုရင်9ဒီဂရီအောက်မှကျွန်တော်ကထားရမယ်ပြောချင်တာရေကတက်တာတွေထည့်ရမယ်ပေါ့နော်အဲ့ဒီတက်တာမှထည့်ရမယ်ဆိုတော့ဒီဟိုအကောင့်ကမပေါက်ဘူးပေါ့နော်အဲ့လိုမျိုးရှိတယ်အဲ့ပြန်တော့ချက်ပြုတ်အောင်မှာဆိုတော့တန်ရှင်းတော့ရေနဲ့လက်ဆက်တော့အသားစိမ်းနာစိမ်းနာပဲသုံးမယ်တဲ့နော်ပြန်တော့လက်နီးစုပ်တို့စိတ်နေတော့တော့နော်မိဖို့ကြောင့်လုံးပြည့်စုံအောင်တေချာစိတ်ကြောင့်မှာသုံးတယ်ပကံနေပါတေချာစိတ်ကိုင်းပေါ့နော်ပြန်တော့ဒီခုနဟိဟိုစိတ်နေတော့တော့ပြန်မှာအရေးကြီးတာမြန်မာတွေမှာလက်နီးစုပ်ကအရေးကြီးမြန်မာတွေရဲ့မိဖို့ကြောင့်လက်နီးစုပ်ကညစ်ပတ်ပြီးဟိုမဲတူးညာပေါ့နော်အဲအဲ့လိုမျိုးဟိုအမြဲတမ်းပြန်တော့ဟိုလူကတာလက်စိတ်ရင်စိတ်မယ်ပြန်တော့ဟိုအိုးတွေကားလိုက်တဲ့ပြန်တော့တခြားဘယ်လိုပြောမလဲဟိုဟင်းဟိုအသားတွေပဲကန်ပြီးွားရင်လက်မှာတုတ်ဆံမရှိအဲ့ဟာပဲတုတ်လိုက်တာပေါ့နော်အဲ့အဲ့လိုမျိုးပြန်တော့ခါကြရင်လည်းဟိုကန်ဒီကန်နဲ့အဲ့လိုမျိုးတုတ်လိုက်တာပဲပေါ့နော်အဲ့လိုမျိုးဆိုလက်နှီးစုပ်တွေပါလေပုံမှန်လေးရှော်ပြီးဖို့လိုရပေါ့နော်အဲ့လိုမျိုးဆိုရင်ဒီကပြုတ်ပြအောင်ရှော်ဖို့လိုပဲဘာရောဂါပိုးရာရှိတာဆိုတော့လေပြန်ချက်အောင်တခြားချက်ပုတ်ပါတော့တခြားလာပြန်နှွေးပါဆိုလဲကျွန်တော်တို့ပြောချင်တာကလုံးဝပုတ်ပတ်ဆိုလဲဒီပြန်နှွေးခိုင်းတာပေါ့နော်ပူလာတဲ့အထိမဟုတ်နှွေးလာတဲ့အထိမဟုတ်ဘယ်နဲ့ပြန်ပြီးတော့တခြားပုတ်ပတ်ဆောင်ပြန်တွေးခိုင်းတာပြောတာပေါ့နော်ပြင်ဟင်းဒီတိတိဝက်လာဟင်းဒီအမျိုးအတိတ်ချာစေးကြောပြီးမှတုံးစားမယ်ဒါပေမဲ့အစိမ်းကောက်မစားနဲ့ပေါ့နော်ကျွန်တော်ဒီမှာရှိရအခါကြတော့ဘယ်လိုလဲဆိုတော့ဟိုကျွန်တော်တည့်ရတီးရပြင်တော့ဈီးတီးရမာလကာတီးရကျောင်းငယ်တော့ဆိုရင်ဘာဖြစ်လဲဆိုတော့အပင်အောက်မှာကျွေကြအခါကြရင်ကျွန်တော်ဒါပေမဲ့ကောက်စားလိုက်တယ်အင်ဂျင်လေးနဲ့တုတ်တုတ်ပြီးတော့စားလိုက်တော့ရေတောင်မစေးဘူးအခါကြရင်ဘလောက်တော့ပိုဆိုးလဲဆိုရင်အဲ့အတီးတွေကနွားချီပုံတော့ပါတယ်ကြာအဲ့လည်းကွာရမသိဘူးပေါ့နော်အဲ့မဲ့အင်ဂျင်နဲ့ကောက်တုတ်ပြီးစားတာပဲပေါ့နော်တကယ်ဆိုရင်တော့တေချာစိတ်ကြောင်းယူမှစားရမှာပေါ့နော်တကယ်ရှိပြီးတော့ခုနပြောတဲ့ဂျင်းတို့ကြွက်တို့ပိုဟက်တို့အဲ့ဒီအကောင်တွေမထိတွေ့စင်နဲ့တဲ့နော်မိဖို့ကြောင့်လည်းစားစားပြအောင်တဲ့နော်ဒီမှာတော့သူတေချာရေးထားတဲ့60ဒီဂရီအဲ80မဟုတ်ပါနော်60ရပါတယ်ပေါ့နော်အဲ့လိုမျိုးအခန်းပူချိန်နဲ့နှစ်နာရီထပ်ပုံမထားဘူးတဲ့နော်အဲသူကဒီ9ဒီဂရီနဲ့60ဒီဂရီကြားထဲမှာဆိုရင်ယောဂပူလာလင်းမြန်တာပေါက်ပွားနိုင်တယ်လို့ပြောချင်တာကိုကဒီတိုင်းမှာ9ဒီဂရီအောက်မှာထားရမယ်လို့ပြောချင်တာပေါ့နော်အဲ့လိုမျိုးပြီးတော့ဒါအရေးကြီးတယ်တက်တန်းတော်စားစားတွေပေါ့နော်ကျွန်တော်မြန်မာတွေရရှိရဟို expiry date ကိုသူကမကြည့်တယ်ဟိုတိတ်ကြည့်လည်းမကြည့်တာမရှိဘူးဒါကြောင့်တော့ဟိုစားစားတကူမှာကျွန်တော်တို့ဝယ်မယ်သုံးမယ်ဆိုရင် expiry date ကိုကြည့်ရအောင်အဲ့ဒါအစာစိတ်သိမ့်မှုအတွက်အဓိကပဲကျွန်တော်ဒီအဓိကတန်ဘူးတွေပေါ့နော်တန်ဘူးတွေမှာဆိုရင်အဲ့ဒီသူ expiry date ကနှုံအားပြီဆိုရင်ဟိုဘယ်လိုပြောရမလဲဟိုကဖြစ်တာပေါ့နော်ဟိုအကောင့်တွေကပေါက်သွားပြီးတော့အစာစိတ်တယ်ပေါ့နော်အဲ့လိုဖြစ်တယ်ဟုတ်ပြီအဲ့တော့အစာတန့်တဲ့ပတ်သက်ပြီးဗာမများမေးဖို့ရှိတယ်ဒီနော်မေးဖို့မရှိရင်အင်နာတန့်ကိုဆက်သွားလိုက်မယ်ပေါ့နော်အဲ့တော့အင်နာတန့်ကလည်းအရေးကြီးတယ်ပေါ့နော်အဓိကကတော့ဒီစစ်ဘေးရှောင်ဇပန်လို့ခေါ်တော့မှာဆိုအင်နာတန့်မှာပိုရောင်အရေးကြီးတယ်ဘာသာများသောအားဖြင့်တော်တော်များများတောထိုင်နေရှိကြတယ်เนาะတောထိုင်နေဆိုတော့ပြောချင်တာကွင်းမြေမှာတွားပြီးချုံတိုးအောင်ပြောချင်တာပေါ့เนาะအဲ့တော့ကျွန်တော်ဒီကွင်းမြေမှာဒီမြေကြီးပေါ်မှာပါချလိုက်တာပဲပေါ့ဒီမှာဆိုလည်းမြင်ရတဲ့ဤပုံလေးရှိတယ်ပေါ့เนาะအဲ့လိုမျိုးပါချလိုက်တာပဲအဲ့တော့ဒီလိုမျိုးကွင်းမြေမှာတောထိုင်လိုက်တော့ဘာဖြစ်လဲဆိုရင်ဒီမှာဆိုရင်လောကဟင်းလင်းမြေပေါ့เนาะဟင်းလင်းမြေဆိုဘာဖြစ်သွားလဲဆိုတော့ရင်ကောင်တွေကနားပါပေါ့ဟုတ်တယ်မလားလာမယ်နားမယ်ပြီးရင်အဲ့ဒါကိုဟိုပြီးရင်ကျွန်တော်တို့ချက်ပြုတ်စားတောင်းမဲ့အစားအစာတွေမှာတွားပြီးတော့နားမယ်ဆိုရင်ခုနကပထမတော့ပြောတာပြတာဖြစ်တယ်ဟိုယောဂပူရကုလာတွေပေါ့နော်ဆက်လက်ပြောဒါကတော့အင်သာပုံစံမျိုးစုံကျွန်တော်ရှင်းပြတာဖြစ်တယ်ပေါ့နော်ဒါကဘယ်လိုပုံစံမျိုးလဲဆိုရင်ဒါကတော့ဒါဟိုဟာ emergency ပုံစံမျိုးပေါ့နော်ကျွန်တော်တို့ဒီဟိုခုနစစ်ပေးဆောင်ကန့်နေပေါ့ပုံစံမျိုးပေါ့နော်အရေးပေါ့ကျွန်တော်တို့ကတနည်းအားအမြန်ဘလူအများကြီးရှောင်ပြေးလိုက်ရတယ်အဲ့ခါမှာကျွန်တော်တို့ကဘယ်လိုမျိုးလဲဆိုရင်ခုနလိုဒါကတော့အင်သာပေါ့နော်ဟိုခုနလိုခင်းလင်းမြေမှာပါမဲ့အစားကျွန်တော်တို့ကဘာလုပ်လို့ရလဲဆိုမြေကြီးတွေကိုတန်းစီအရှိတူလိုက်တယ်ပြီးအဲ့မှာပါပြီးလည်းပြင်းစီမြေကြီးနဲ့ပြန်ဖုံးပြီးရင်ဒီအပြင်အထွက်မှာလက်စေးအဲ့လိုပုံစံမျိုးပေါ့နော်ဒါကတော့ trunk ဒါကတော့ဟိုဟာလို့ခေါ်တယ်ပေါ့ trunk notification trunk လို့ခေါ်တယ်ဒါအတန်းလိုက်ကြီးပါရကြတာပေါ့နော်အဲ့လိုမျိုးဒါလူအများကြီးကျွန်တော်ခုနကကရင်ဟလာကရင်ဘက်မှာချင်းဘက်မှာစကိုင်းဘက်မှာခုနရွာလုံးကျွတ်ထွက်ပြေးတယ်အဲ့မှာထွက်ပြေးတော့လူကရာချီထောင်ကြီးရှိတယ်အင်းဒါဘလုံးမှာတလုံး၄၅လုံးနဲ့ဘလုံးမှာမလောက်အမျိုးစင်ဒါမျိုးအေးပေါ့ကျွန်တော်လုံးလို့ရတယ်ကျွန်တော်တွင်းချင်းတူတယ်ပါကြတယ်ပြီးရင်မြေကြီးနဲ့ပြန်ဖုံးတယ်ဒါဆိုရင်ရင်လည်းထိတွေ့မှုမရှိဘူးပါနော်အဲ့လိုမျိုးပြီးနောက်ခုကဒါကတော့ရင်မလုံးအင်းဒါတွေပေါ့နော်အပေါ်ဟောင်းလောင်းပေါက်ကြည့်တယ်ပေါ့နော်ဟောင်းလောင်းအပေါ်အမိုးဟောင်းလောင်းကြီးဖြစ်တော့ရင်မလုံးပေါ့နော်ဒါကတော့ဘုဒ္ဓရအနေနဲ့ထင်တာဖြစ်တယ်
ဟိုကျွန်တော်ဒီကဘာကြီးလုံးမှာဆိုတော့ဒါဒီအင်တာနက်ပတ်သက်ပြီးတော့ဒီအစိမ်းလေးကတိုးတက်လာပါတော့နော်အစိမ်းလေးတွေကတိုးတက်လာတယ်တဲ့ဒီမှာဆိုရင်ကြည့်ကြည့်လိုက်ပါတော့အဲဒီအကွက်ဒီအကွက်လေးခွက်ကိုပဲကြည့်လိုက်ပါဒီနောက်ဆုံးအကွက်လေးခွက်ကိုပဲကြည့်လိုက်အကွက်လေးခွက်မှာဆိုရင်သူကအစိမ်းလေးတွေတဖြည်းဖြည်းထောင်းတက်လာတာတွေ့ထောင်းတက်လာတယ်ပြောချင်တာဘာဖြစ်လဲဆိုရင်သူကဟိုကောင်းလာပြီပေါ့နော်တဖြည်းအစိမ်းမြင်လာဒီမှာကြည့်လိုက် develop region develop region ဆိုတာဖွံ့ဖြိုးပြီးနိုင်ငံတွေဖွံ့ဖြိုးနိုင်ငံတွေကအင်တာကကောင်းပြီးသားပေါ့သူတို့မှာလုံးဝဟိုပါ 90% ဟုတ်လားအများကြီး 94 96 80% တော့လုံးဝကောင်းဟုတ်ကျွန်တော်တို့လိုမြန်မာနိုင်ငံတို့က least developed country ပေါ့နော် least developed country မြန်မာနိုင်ငံအဲ့လိုမျိုးတွေက20နဲ့38ရာခိုင်နှုန်းပဲရှိတယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့တိုးတော့တိုးတက်လာတယ်ပေါ့နော်အဲ့လိုမျိုးတောင်းအကောင်မှတိလာပြီပေါ့နော်ရင်းလုံးရင်းသားတွေပါတောင်းအကောင်မှတိလာတယ်ဒါပေမဲ့ဒီတကယ်ဖွံ့ဖြိုးနိုင်ငံတွေတော့မဟုတ်သေးဘူးပေါ့နော်ဒါဟိုနေရာနဲ့ပြန်ပြီးပြန်ခွဲတာပေါ့နော်ဟိုတကယ်ပါပေါ်မှာဘယ်သူတွေကဘယ်နေရာတွေကခုနလိုမျိုးလိုအပ်နေလဲပေါ့နော်လိုအပ်နေလဲဆိုရင်ဒီမှာအန် improve စာဟိုခုထိတေချာလိုအပ်နေတဲ့နေရာတွေပေါ့နော်အမှဘယ်နိုင်ငံတွေကအများဆုံးဘယ်နိုင်ငံတွေကအများဆုံးလဲအာရှတိုက်ကအများဆုံးအားစားတိုက်ပါဆိုရင်ခုနလိုမျိုးဟိုဟိုလိုအပ်မှုတွေအများကြီးရှိနေသေးတယ်ပေါ့နော်ဒီမှာတခြားနိုင်ငံတွေမှာအသိမရှိတော့အာဖရိကတိုက်တော့အားစားတော့မလိုတော့ဘယ်လိုဖြစ်ဟိုဟာပေါ့အားစားတိုက်မှာဆိုရင်အဓိကနာမည်ကြီးကအိန္ဒိယကိုအိန္ဒိယမှာဆိုရင်သူတို့ကအင်တာမဆောက်သူတို့ကအိပကျင်နေဆိုရင်ကွင်းမြင်နေတော့ယူပါလိမ့်ရှိတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကအဓိကဒီမှာအဓိကပြောချင်တာရင်းလုံးအင်တာအဓိကပဲပေါ့နော်အင်တာတန့်ဆိုတဲ့နေရာမှာရင်းလုံးအင်တာဘာလို့လဲဆိုတော့ခုနပြောနေတဲ့ရင်းလုံးတွေကမစင်မှာတွားနာတာပေါ့နော်တွားနာပြီးတော့ဘာဖြစ်လဲဆိုရင်ယောဂပုတိတည်တာဖြစ်တဲ့အတွက်ရင်းလုံးအင်တာကိုကျွန်တော်ကစောက်ခိုင်းလိုက်တာပေါ့နော်ရင်းလုံးအင်တာဆိုတာဒါကတော့ sample ဖြစ်တယ်ပေါ့နော်ကျွန်တော်တို့ဘာဖြစ်လဲဆိုရင်မလုံတဲ့တကားရှိမယ်ပေါ့နော်ဒီမှာလုံတဲ့တကားရှိမယ်မလေးပဲဝင်မယ်ပေါ့လေးဝင်ပေါ့ဒါပေမဲ့အဲ့အပေါက်ကရင်ဝင်လို့မရအောင်ရင်လုံးစကားလေးကာရမယ်ပြီးတော့အင်နာချင်းပြီးရင်အပေါက်ကလည်းဒီမှာအပေါက်ဒီမှာစိကာပါဆိုတာရှိပြန်ပြီးတော့အုပ်ထားခဲ့လို့ရတယ်ပြောမယ်ဆိုရင်ရင်နဲ့မစင်နဲ့ထိတွေ့လို့မရဘူးပေါ့ဒါကတော့မစင်နေပေါ့နော်ပြီးရင်ဒါဘာဖြစ်လဲဆိုတော့အနန်ထွက်ပေါက်ဒီမှာတိုင်းရအနန်ထွက်ပေါက်အဲ့အနန်ထွက်ပေါက်ရဲ့အထိတ်မှာလည်းကျွန်တော်ရင်လုံးစကားနဲ့ပြန်အုပ်ထားရတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ဓာတ်တွေအကုန်လုံးကောင်းနေတာနဲ့ဒီပိုက်မှာဟောင်းဟောင်းဖြစ်နေဆိုရင်အဲ့ဒီပောက်ကနေပြောတဲ့စင်အင်တာချင်းနဲ့ဝင်လာမှာပေါ့နော်ဒီမစင်တွင်းနဲ့ဝင်လာမှာအဲ့လိုရှိတယ်အဲ့တော့ဒါကတော့ရင်လုံးအင်တာကိုဘယ်လိုတုံးလဲပေါ့နော်နောက်ကျွန်တော်ပြန်ပြီးတော့ကိုခုဟိုတုံးမဲ့အင်တာရတေချာရင်လုံးရလာပေါ့နော်ပြန်ပြီးတော့စစ်စစ်စစ်ကြည့်ဖို့လိုတယ်ပေါ့နော်အမ်ပြီးရင်အင်တာတက်တက်ရှင်းမရှိလားဟုတ်ပြီနော်အင်နာတက်ပြီးတိုင်းရေလောင်းလာပေါ့နော်ပြီးရင်ပါအင်နာချင်းကပက်လက်ဟောင်းလောင်းပေါက်ဖြစ်နေလားနော်ပြီးရင်ရင်လုံးအဲ့မစင်အတုံးပြူတဲ့ဒီမိန်းနာစင်စလာပိုက်ကရောပေချာဟွာကောင်းဝင်လာပေါ့နော်အဲ့လိုမျိုးအဲ့ပြန်ကြည့်ရမယ်တဲ့နော်အဲရင်မလုံးနေရင်လည်းမစင်ပြုတ်တက်ပြီးရင်ကောင်းမှတစ်စင်1နဲ့ပတ်သက်တဲ့ရောဂါတွေကြီးသွားနိုင်တယ်ပြီးရင်အင်နာတုံးပြူတိုင်းအင်နာခွက်ကြီးပါတဲ့ခွက်ကိုရင်နဲ့တေချာစေးဟုတ်ပြီနော်အဲ့လိုမျိုးရှိမယ်တဲ့အဲ့တော့ဘယ်လိုမျိုးကျွန်တော်လုံးလို့ရလဲဆိုရင်ဒါကတော့ဟိုရေမလုံးအင်တာဖြစ်ရခြင်းအကြောင်းများမြေပေါ်အင်တာမြေပေါ်အင်မှာမြေပေါ်မှာပါချရတယ်ပေါ့မြေကြီးမှာပါချရတဲ့အင်တာခုနလိုကိုယ်မြင်မှာပါတယ်တူတူပဲပေါ့နော်မြေကြီးမှာပါချရမြေကြီးမှာပါချလိုက်မယ်ဆိုရင်တွင်းထဲကိုမစွန့်နိုင်တဲ့အတွက်ရေမလုံးနဲ့နော်ပြီးရင်ဒါကတော့တွင်းတဲ့အင်တာအဲ့အင်တာချင်းပေါ်မှာစောက်ထားတဲ့အင်တာပေါ့နော်အဲ့ဆိုရင်တွင်းတဲ့အင်တာကိုယ်ရဲ့ကြာရင်လွတ်နေတယ်ဟွာပေါ့နော်ရင်မလုံးပြောချင်တာဟွာပေါ့နော်အောက်ကကျင်းရှိမယ်အပေါ်ကအိမ်သာအဆောက်ဦးတော့ရှိတယ်ဒါပေမဲ့အလဲမှာဟောင်းလောင်းပေါ့ကြီးဟောင်းလောင်းပေါ့ကြီးဆိုတော့ဒီတဟူတော့ဖြစ်နေရပါတော့အဲ့မှာကျွန်တော်တို့ဟိုမစင်ဟွာဖြစ်တာပေါ့နော်ဟွာရင်ကောင်းမြောက်ဝင်နေရနေပါတော့နောက်တစ်ခုကတွင်းလဲအိမ်သာတွင်းလဲအိမ်သာဆိုတော့အိမ်သာတွင်းရတက်တက်အိမ်သာအိမ်သာကိုရဲတက်တက်ခလေးမှာပိုက်နဲ့ဆက်ထားတယ်ဒါပေမဲ့အဲ့မှာလဲအပေါ်ကတွင်းရဟောင်းလောင်းပေါ့ကြီးပိုက်ကလည်းဟောင်းလောင်းကြီးအဲ့ဆိုရင်အင်တာလည်းဟောင်းဟောင်းဒါဆိုရင်လည်းရင်မလုံးပေါ့နော်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးတွေမဖြစ်အောင်ဘယ်လိုမျိုးပြင်လို့ရလဲတဲ့နော်အဲ့တော့ဘယ်လိုမျိုးပြင်လို့ရလဲဆိုရင်ကျွန်တော်တို့ကဟိုတွင်းတက်အင်တာတွင်းပေါ်မှာတက်တက်လောက်ထားတဲ့အင်တာဆိုရင်လည်းဘေးနားမှာဒီလိုမျိုးဟောင်းနောက်ပေါက်ကြီးတွေဖြစ်နေတဲ့နေရာကိုကျွန်တော်တို့ကဟိုတက်သားနဲ့ကာရင်ကာဟုတ်ပြီနော်ပြင်ဒါမှမဟုတ်လည်းကျွန်တော်ဝါးရင်နဲ့ကာရင်ကာနော်တက်သားခုံဝါးကွေအဲ့လိုမျိုးနဲ့ဘေးပတ်ပတ်လည်းကာပလိုက်ဟုတ်နော်ဒီမှာဆိုရင်ဒါဆိုဟောင်းလောက်ပေါက်ကြီးတွေဖြစ်နေရပါတော့။အောက်မှာအင်တာချင်းရှိရဲ့အပေါ်မှာအင်တာတက်ထိုင်နေနေရရှိရဲ့ခလေးမှာဟောင်းလောက်ပေါက်ကြီး။ဒါဆိုအဲ့ဟောင်းလောက်ပေါက်နေရာကိုကျွန်တော်တို့ကဝါတို့နောက်ပြင်တော့တက်သားခုံတို့လည်းကောက်ပိုက်လို့ရတယ်။ဟုတ်ရဲ့နောက်ပြင်အပေါ်အင်တာချင်းကိုလည်းအင်တာအခုံနော်။အဲ့ဒါနဲ့ကျွန်တော်ပုတ်ထားလိုက်လို့ရတယ်။ဒါဆိုရင်ရင်ကောင်ကဘလို့မှမစင်တဲ့ရင်ကောင်ကထိတွေ့မှုမရှိအောင်။ဟ
ဟုတ်ပြီနော်ဒါတွင်းတွင်းအင်တာတွင်းတွင်းအင်တာဆိုရင်လည်းကျွန်တော်တို့ကဒီခုနဒီအင်တာမှာကျွန်တော်ဘာဖြစ်လဲဆိုရင်ဒီလိုမျိုး plastic တို့အဲ့လိုမျိုးတိချာတုံးရမယ်ပေါ့နော်ပြင်ဒါမို့လဲဒီလိုမျိုးအဖုံးပါရဟာမျိုးပေါ့နော်အဲ့တုံးရမယ်ပေါ့နော်ဘာလဲဆိုတော့ဒီလိုမျိုးဟောင်းနောက်ပေါ်ကြီးဆိုရင်ဒီထဲမှာဆိုရင်မစင်ကြီးကပါချတယ်ဒီမှာဆိုရင်မစင်ကြီးကတစ်ခါတည်းရေလောင်းလိုက်ဒီထဲမှာကြံနေပေါ့အဲ့ဆိုရင်ရေကောင်းကလာနိုင်တယ်ဒါမို့လဲရေကောင်းကဒီလမ်းကြောင်းနဲ့တစင်အင်တာကျင်းနဲ့ဝင်သွားမယ်ပြန်ထွက်သွားမယ်အဲ့လိုမျိုးပေါ့နော်အဲ့တော့ဒီဟွာပေါ့နော်ဒီအင်တာမှာရှိရမစင်ကြီးကဒီရေကောင်းကတိတာသူကဘယ်လိုမျိုးလဲဆိုတော့သူတို့ကဟွာရေပေါ့နော်ရင်အကောင်ပဲမဲကြီးတွေပေါ့နော်အဲ့လိုမျိုးကြီးတွေအဲ့တော့ကျွန်တော်တို့ကဒါမျိုးပေါ့နော်ပြီးရင်တော့မစင်သွားတဲ့လမ်းတစ်ချောင်းရင်မလုံးဆိုရင်မစင်တဲ့ရင်ထိတွေ့ပြရောဂါကူးစက်နိုင်တယ်ဟုတ်ပြီနော်အဲ့တော့ဒါမျိုးပေါ့နော်ဒါမျိုးဆိုရင်ကျွန်တော်ရင်မလုံးတော့တွင်းလွင်နေတာရင်လုံးစနစ်ကျတော့တွင်းနေတာတူတယ်ဟုတ်ပြီနော်ဒါမျိုးဆိုရင်ကျွန်တော်ဘာဖြစ်လဲဆိုရင်မဟောင်းလာပါကြီးဖြစ်နေတယ်ပိုက်ကလည်းဒီဇလားလည်းဟောင်းလာပါကြီးအဲ့ဒါကိုကျွန်တော်တို့ကအပေါက်ကိုပိတ်မယ်ပြီးဒီအပွားဟာရောလည်းအလုံးပိတ်လိုက်မယ်ပေါ့နော်ပြီးဒီပုံမှာလည်းကျွန်တော်တို့ကအင်တာချင်းမှာလည်းပိတ်လိုက်အပွားနဲ့အင်တာအဖုံးလေးလုပ်ထားမယ်ပေါ့နော်အဲ့တော့ဒီပုံလေးပဲကြည့်လိုက်မယ်ပေါ့နော်အပေါ်မှာဆိုရင်ကျွန်တော်တို့ကလက်ကင်နဲ့အင်တာဖုန်းကိုတက်ကုတ်တက်ရမှာနော်တော်တော်ပြအင်တာတွေမှာမရှိကြဘူးအဲ့လိုမျိုးမရှိဘူးဆိုရင်ကျွန်တော်တို့ကဘာဖြစ်လဲဆိုရင်ရင်ကောင်ကကိုကဘလောက်ပဲအောက်မှာကောင်းကောင်းမွန်မွန်လေးလောက်တာအင်တာဟိုရင်ကောင်ကဒီအပေါ်အပောက်ကနေတစင်ထဲဝင်သွားမှာပဲပေါ့နော်အဲ့လိုမျိုးနော်အဲ့တော့တွင်းလက်အင်တာမှာလည်းနော်အပေါ်အဖုံးမရှိအဖုံးမလုံးဆိုရင်ရင်ကောင်တွေကဒီမစင်ကျင်းတဲ့ဝင်သွားနိုင်တယ်ပြီးယောဂတွေကကုဆက်ပြန်ပေါင်းသွားနိုင်တယ်ဟုတ်ပြီနော်ထို့ကြောင့်တွင်းကိုအဖုံးလုံးအောင်ဖုံးရမယ်ဟုတ်ပြီနော်ပြီးရင်ဝင်နိုင်အောင်ဒီအပေါက်မရှိအောင်အမြဲတမ်းစစ်ဆေးပြုပြင်ထားဖို့လိုတယ်လုံးဝကွက်တိဖြစ်နေရဖို့ပြောတာပေါ့နော်တစ်ခါတည်းကျွန်တော်ဒီအင်တာတွေကမိုးရသည်မှာတွင်းပြိုတာတို့တွင်းဖုံးတွေကျုံနေတာတို့မလုံတာတို့ဖြစ်တတ်တယ်အဲဒါဆိုရင်ကျွန်တော်ကတေချာစစ်ဆေးပြီးတော့ကျွန်တော်အင်တာကိုပြုပြင်ပေးရမယ်ပေါ့နော်ဒါတော့ဒါ train inner wing inner chain အပေါ်အဖုံးဖြစ်တယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ရင်လောင်အောင်ပြုတ်လိုက်မယ်ဆိုရင်ဟိုရင်ကောင်းနဲ့မစင်ရမထိတွေ့တော့ဘူးပေါ့နော်မစိတွေ့တော့ဘူးပြီးရင်ရင်သားတော့ရင်ကောင်းကနေတစ်ဆင့်ခုနယောဂပိုးရအစာရောမရောနိုင်တော့ဟုတ်ပြီနော်ပြီး inner chain နဲ့မှလည်းရင်နေမပေါက်ခွာနိုင်တော့ဘူးလေနော်အဲ့လိုရှိအဲ့တော့ကိုယ်ကပြောမယ်ဆိုရင်ကိုယ်ကပြောမယ်ဆိုရင်အင်တာမှာဒီအငြိမ်ကြီးတွေမမြင်ရတော့လဲစိတ်ချမ်းသာတယ်ပေါ့နော်ပြီးရင်ကိုယ့်ရဲ့ရွာမှာဆိုရင်လည်းကိုယ့်အင်ကိုယ့်နေရာတစ်ခုလည်းဟိုတေးချာတုံးလို့မရဘာလို့ဆိုတော့တရရွာတစ်ခုလုံးဒီလိုမျိုးဟိုရင်လောင်ဒီရင်လုံးအင်တာစောက်မှာပေါ့နော်ဘာလို့ဆိုတော့တခြားအင်တိန်ကအဲ့လိုမျိုးတေးချာမရှိဘူးဆိုရင်အဲ့ရရင်ကောင်းနေရသူ့အိမ်မှာပဲနေမှာမဟုတ်ဘူးတရွက်ကလုံးတရွာလုံးကိုရှောက်ပြန်မှာအဲ့ဆိုရင်အဲ့ရင်ကောင်းနေရတစ်ဆင်ယောဂပူတွေရတယ်ယောဂတွေကုသယောဂတွေရတယ်တရွာလုံးခံရမှာအဲ့တော့ရွာရွာထဲမှာဟိုယမနုအိမ်ကတလုံးရှိအောင်လဲเนาะတရွာလုံးမှာယမတစ်ဆင့်1နဲ့ပတ်သက်ရောကူးဆက်ပြပွားနိုင်တယ်။အဲကြောင့်မီတာစုစုအိမ်နေနာချင်းအားလုံးရက်သူရွာသူချင်းရင်းလုံးလာဖြစ်အောင်အားလုံးဝိုင်းကူရမယ်။เนาะအဲ့တော့ဒါကတော့အနှစ်ချုပ်ဖြစ်တယ်ပေါ့နော်။အိမ်နာချင်းကိုအဖုံးနဲ့အုပ်ထားမယ်เนาะအိမ်နာသုံးများရင်းနဲ့လောင်းချမယ်เนาะပြီးရင်အိမ်နာကိုလုံးဝညင်းညက်ပတ်ပတ်မထားဘူးတန်ချင်အောင်ထားမယ်။ဒါကြိုက်ဤပါတယ်ဘယ်လိုလဲဆိုတော့အပေါက်လွဲပြီးတော့အပေါ်မှာကျဉ်ကျန်နေအဲ့ဒါရင်းနဲ့တခြားလောင်းချဟုတ်ပြီနော်ဘာလို့လဲဆိုတော့အဲ့ဒီပေါ်ကြံနေတဲ့ဟာတွေကိုရင်လာနိုင်ရင်ရင်တော့မကူပါမဟုတ်ကုဆိုင်ကူပါနိုင်တယ်ပေါ့နော်ပြီးရင်အင်တာကိုတေချာအပေါ်အပိတ်နဲ့တေချာပိတ်ပြီးရင်အင်တာဆင်းမြင်လက်စေးဟုတ်ပြီနော်ပြီးခုနပထမကျွန်တော်ပြောဟိုကျွန်တော်အစပြုလာတဲ့ပြောဒီရောက်မှပြောမယ်ဆိုတဲ့ကိစ္စကလေးတွေမစင်စွန့်တာကလေးတွေမစင်စွန့်တာကတော့တလိမ့်ဆန်တွေမစင်စွန့်တာတော့ဟုတ်ပြီနော်ဥပမာခွေးတို့ကြောင်တို့သူကပါခြင်းနေရာမှာပါဟုတ်နော်အဲ့လိုမျိုးရှိအဲ့လိုမျိုးသူတို့ချီးတဲ့မှာယောဂပုံကပါအဲ့လိုမျိုးဆိုတော့အဲ့ရတဆင့်ဘယ်လိုပြောမလဲရင်နေနားပြီးတော့လည်းယောဂပုံကရသွားနိုင်တယ်ပြီးခလေးတွေပေါ့နော်ခလေးတွေကဒီလိုအင်နာတွေတိတ်မတုံးတတ်သေးဘူးမတုံးတတ်သေးဘူးဆိုရင်သူကခလေးတွေဤတဲ့တယ်စားတဲ့တည်းစားတယ်ဖတ်တယ်အဲ့လိုမျိုးတွေမှာအရွက်တွေနဲ့တဲတယ်ပြီးအဲ့ဒီမစင်ကိုတေချာမပြစ်ဘူးဒါပေမဲ့ဟိုလွတ်ပလိုက်တယ်အဲ့တော့အဲ့ဒီမစင်တွေမှာဆိုရင်ကျွန်တော်တို့ကယောဂပုံကူးနိုင်တဲ့အတွက်အဲ့ခလေးတွေမစင်တွေနဲ့အင်နာကျွန်တော်တေချာပြစ်ချပေါ့နော်ပြစ်ချရေလောင်းဟုတ်ပြီနော်ပြီးရင်ခလေးငယ်အင်နာတုံးနိုင်တဲ့အရွယ်ဆိုရင်လည်းခလေးတွေအင်နာဘလို့စနစ်တကျတုံးရမှာစတင်ပြီးပြီးရင်အင်နာထွက်ရင်လက်ဆေးမယ်ဆိုတာလည်းတင်ပြီးပေါ့နော်အဲ့တော့ရင်လုံးအင်နာတုံးမှသာလေခုနလိုကုဆတ်ယောဂါလေးမရှိတော့ဘူးပေါ့နော်အဲ့လိုမျိုးအဲ့တော့ဘာများမေးဖို့ရှိသေးလဲမသိနော်အင်နာတန်းနဲ့ပတ်သက်လို့ကအဲ့နည်းနည်းလေးဆက်ပါလိုက်မယ်ရေတန်းပေါ့နော်ရေတန်းတော့ဒါကတော့ရေက
တကွေတန်ရှင်းနဲ့လည်းဆိုင်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကျမ်းမာပညာပေးပြီးတဲ့အခါမှာဒီဟိုရေနဲ့ပတ်သက်ပြီးခုနလိုရေလုံးလာတုံးတာပြန်ပါမယ်ရေရင်းမြစ်ထိမ့်သိမ့်တာပါမယ်ရေပိုတက်တာပါပါမယ်ပြီးရင်တကွေကျမ်းမာရေပြီးရင်နောက်ကျမ်းမာပညာပေးပေါ့နော်အဓိကဒါရေနဲ့ပတ်သက်တော့ဒီ၅ချက်ကအဓိကပဲပေါ့နော်ကိုကတကယ်လို့ကိုကဟိုကျမ်းမာပညာပေးတဲ့အခါမှာခဏလို့အချိန်တနားရီလောက်ရရင်တနားရီပေါ့တကယ်လို့အဲ့လိုမဟုတ်လဲ15မိနစ်မိနစ်20ဆိုရင်တော့ဒီ၅ချက်ပေါ်ပဲအဓိကပြောခဲ့ပေါ့နော်အဲ့ဒါအရေးကြီးတယ်အဲ့တော့ကိုကလည်းကိုဟိုကိုရတဲ့အချိန်ပေါ်မူတည်ပြီးတော့ဘယ်ရောအဓိကပြောချင်လဲဆိုတာရွေးလို့ရတယ်နော်အဲ့တော့ကိုက15မိနစ်မိနစ်20ဆိုတာပဲပြောလို့ရတယ်ဆိုရင်ဒီဟာကိုအဓိကပြောခဲ့ပါပေါ့နော်အဲ့တော့ရင်းလုံးရင်းသားကျွန်တော်ပြန်ပြီးပြောတော့ရှိမှလည်းပြောပြသွားရင်နော်ရင်းလုံးရင်းသားတုံးဖို့နောက်ရင်းရင်းမြစ်ရင်းရင်းမြစ်ဆိုကျွန်တော်ဘယ်လိုမျိုးလဲဆိုရင်ကျွန်တော်ဟိုမြေချောင်းကမ်းချောင်းရှိတဲ့ဟာဆိုတော့ရေရတာပေါ့နော်ဒါပေမဲ့အထက်အညာဒေတာတချို့မြန်မာနိုင်ငံအထက်ပိုင်းတချို့ဒေတာတွေမှာဆိုရေရောက်ဟာအရန်ခတ်တယ်အဲ့လိုမျိုးလေတွားပြီးတော့လူတိုင်းစီနဲ့တိုင်းစီပြီးတော့စောင့်ရတဲ့အပိုင်းတွေရှိတယ်နော်အဲ့လိုမျိုးအဲ့တော့ရေရဖို့ဆိုရင်တော့ကျွန်တော်တို့ဟိုဟိုအိုးတွေခွက်တွေနဲ့တွားပြီးတော့ဟုတ်လားချောင်းကြီးမြောင်းကြီးတွားရှာရတာပေါ့နော်ကျွန်တော်ဟိုအဲ့တော့မိုးရွာရင်မိုးကျွန်တော်ဘယ်ရရနိုင်လဲရေကမိုးရွာရနိုင်တယ်ရေတွင်းတူရနိုင်တယ်ဒါပေမဲ့ခုနလိုအထက်အညာဒေတာတွေမှာဆိုရင်ရေတွင်းတူလို့မရဘူးဟာရေကပေးတဲ့အနေနဲ့300လောက်ထိရေကမထွက်ဘူးအဲ့လိုမျိုးရှိပြီးတော့ဒါရေတုံးပင်တွေရှိတယ်ပြီးတော့ဆန်းချောင်းလေးတွေအဆန်းကြီးလေးတွေထွက်နေရှိတယ်ပိုက်ဝါတာတော့ကျွန်တော်မြို့ကြီးပြားကြီးတွေမှာကျွန်တော်ဂျိုးဖြူပိုက်လိုဟာမျိုးပြောတာပေါ့နော်ဒါကတော့ဒါဒါတွင်းရေပေါ့နော်တွင်းရေဒါကတော့ဒီဘက်ကတော့မိုးရေဒီရေပုံမှန်အပေါ်ရေစလောက်ရှိရေစလောက်ကနေတဆင်မိုးရေခံပြီးတုံးတယ်ပြီးဒါတော့တွင်းရေတုံးတယ်ပေါ့နော်ဒါတော့ရေတုံးငယ်ပေါ့နော်ရေတုံးငယ်ရေတုံးအောက်မှာကျွန်တော်အဝဲစီးတွင်တူတာပေါ့နော်ပြီးရေတုံးငယ်တဆင်ရေပြန်ရတယ်ဒါဆိုလည်းဒါရေတုံးငယ်တဆင်ရေပြန်ရတဲ့ပုံလေးတွေပေါ့နော်ဒါကတော့ဆန်းကြီးလေးဆန်းကြီးဆိုတော့ဆန်းချောင်းနဲ့တပားလျောက်ဆင့်ထွက်နေတဲ့နေရာပေါ့နော်ရေရင်းမြင့်ရှိတဲ့နေရာပေါ့အဲ့ဒါဒါလည်းတူတူပဲပေါ့နော်ကျွန်တော်တို့ဘာဖြစ်လဲဆိုရင်ရေဟိုဘာလဲဖြစ်ရင်ရေနဲ့ပတ်သက်ပြီးတော့ဟိုတန်ရှင်းတဲ့ရေတူတန်တန်ရှင်းတဲ့ရေရရှိမှုကလည်းတဖြည်းဖြည်းတူတက်လာတယ်တဲ့နော်အဲလိုမျိုးဟိုဖွံ့ဖြိုးရေးနိုင်ငံတွေကတော့အများကြီးရတာပေါ့ဖွံ့ဖြိုးရေးဒါကတော့ဒီနောက်ဆုံးပဲကြည့်လိုက်ပါတော့ဒါဖွံ့ဖြိုးရေးနိုင်ငံတွေကတော့သူတို့ရေကလုံးဝ92 96ဘာလဲသူတို့ကကလိုရင်းနဲ့ခတ်တယ်ပြီးအမြဲတမ်းလည်းဟိုဖြစ်နေတာအဲဘယ်လိုပြောမလဲကလိုရင်းနဲ့ခတ်တယ်အမြဲတမ်းလည်းသူကဆက်တယ်ဆက်တော့ဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီရေပုံပဲဖွင့်လိုက်တာနဲ့ဟိုကြာလာနေကြတောက်လို့ရတယ်ဟုတ်ပြီနော်ဥပမာကျွန်တော်အိန္ဒိယချင်းဆိုစင်ကာပူတို့ပါဘူးပေါ့နော်စင်ကာပူဆိုရေတန်းဝယ်တောက်ကြမလို့အဲသူတို့ပုံမှန်ရေတောက်ရုံပဲအဲ့လိုမျိုးပါနိုင်ငံသားတွေမှာလည်းဒီဥရောပနိုင်ငံတွေဟိုမှာဆိုရင်အမေရိကန်တို့ဟိုဘာလို့မှာဆိုလဲဒီရေပုံမှန်ရေဖွင့်ပြီးတောက်ရုံပဲပေါ့နော်အဲ့ဒါပေမဲ့ဒီဖွံ့ဖြိုးတဲ့နိုင်ငံတွေမှာနိုင်ငံဒီဆိုတော့ဒီတောက်တုံးကြီးအဝယ်တောက်နေရတော့မယ်နော်မှာခုနှစ်တူစနစ်ရခိုင်တော့အဲ့လောက်ပဲရှိအများကြီးกว่าနော်90ကျော်90ကျော်နဲ့ဒီမှာ10လောက်နဲ့အများကြီးกว่าနော်ရေကောင်းရေတန်းကကျွန်တော်တို့ကရေတန်းဝယ်တောက်ရင်တောက်မတောက်ရင်ကြိုချက်တောက်မှာပဲရနော်ဒါလည်းတူတူပဲပေါ့နော်ဟိုကျွန်တော်တို့အေရှာတော့ဒါထိတ်ပဲပေါ့နော်ဟုတ်လားရေနဲ့ပတ်သက်တော့လုံးဝထိတ်ပဲအာဖရိကတော့အဲ့လောက်မရှိတော့နော်အာဖရိကတော့ရေကောင်းရေတန်းကဒီလိုမျိုးဟိုဟွာရေနဲ့ပတ်သက်လို့တိတ်ပြီးတော့မဆိုးရတော့ဒါတော့ကျွန်တော်အကွာတက်ပေါ့နော်ရေကိုအရင်တော့ကတော့ကြားမှုပါရှားညုံပါပို့ရင်ကကြော်ညာမှုရယ်ဒါဘယ်လိုလဲဆိုအကွာတက်စေးပြားလေးဟုတ်လားနော်ဟိုအိုးတဲ့ကိုကျွန်တော်အဲစေးပြားလေးခတ်စေးခတ်ပြီးတော့ဟို9ဝက်ဆောက်9ဝက်ဆောက်ပြီးတောက်လို့ရတယ်အဲ့လိုမျိုးလေးအကွာတက်လို့ခေါ်တယ်မြန်မာနိုင်ငံမှာလည်းဝယ်လို့ရပါသေးတယ်နော်ပြီးတော့ကလိုရင်းခတ်တာတွေပေါ့နော်ဒီတော့နောက်ဆုံးတော့ရေကိုကြိုချက်တောက်တာပေါ့နော်အဲ့လိုမျိုးလုပ်လို့ရတယ်အဲ့တော့အတုံးကြီးလေးမှတ်ထားရေကိုကျွန်တော်တန်ကျန်းအောင်လုပ်ချင်တယ်ဆိုရင်အတုံးကြီးပေါ့နော်ကလိုရင်းကတော့ကျွန်တော်တို့ဟိုလူအများကြီးကိုခတ်တာပေါ့နော်ဟိုကျွန်တော်တို့ဘာဖြစ်လဲဆိုရင်ဒါမြင်မှုနဲ့ပြလိုက်တာပေါ့ကလိုရင်းခတ်တယ်ခတ်ပြီးတော့ဒါတော့ဒါ chlorination process ကဒါဟိုဒီအောက်ကပုံကတော့ဒါရေပိုက်တွေပိုင်းနဲ့ကျွန်တော်တို့မြုပ်ကြီးပြကြီးတစ်မျိုးလုံးဝေဖို့ပါဘူးဆိုရင် chlorine ခတ်တာပေါ့နော်အဲဒါဆက်တွေနဲ့တေချာခတ်ပြီးတော့တေချာစီဆက်တာပေါ့နော်ဒါမျိုးဆိုရင်ဒါကျွန်တော်တို့ဒီမှာ chlorine ခတ်ပြီးတော့ဒီအယောင်နဲ့တူအဲရေကိုပြန်ပြီးတော့တိုင်းတာပေါ့နော် chlorination ဘယ်လောက် percent ပါလဲဆိုတော့ဒါမြင်မှုနဲ့ရှောင်ပြတာပေါ့နော်အဲတော့စကန်နေပိုင်းမှာဆိုရင်ကျွန်တော်တို့ chlorine ခတ်လို့ရတယ်နော်ဒါကတော့ chlorine ဘယ်လောက်ခတ်ပုံခန်းကြီးပေါ့နော်ကျွန်တော်နဲ့တော့မှသူအချိုးစားအဲ့ကျွန်တော်တို့ဟိုဝယ်တဲ့ဒီဟိုမှာပစ္စည်းမှာဆိုရင်တို့ဘယ်လိုပြောလဲအချိုးစားတွေပါတယ်ပေါ့နော်ကျွန်တော်တို့ဘာဖြစ်လဲဆိုရင်ကလိုရင်းကိုကျွန်တော်တို့ရေဘလောက်နဲ့ရောရမယ်လို့နောက်ပြင်တော့ဘာဖြစ်လဲဆိုရင်ဘလောက်ပဲထည့်ရမယ်လို့ပြီးရင်ကျွန်တော်တို့အချိန်တိုင်းဝတ်ထားမယ်ပြီးရင်နောက်ဒါကိုသုံးရင်ဖြစ်သုံးလို့ရပြီပေါ့အဲ့လိုမျိုးပေါ့နော်
ဟုတ်ပြီအဲ့တော့စကားနေဘာမှာဆိုရင်ဒီနှစ်မျက်နှာလေးတွေ့ချာသူ့ကိုအရှင်းပြလိုက်မယ်ဆိုရင်တော်တော်အဆင်ပြေဒါကတော့ကျမရဲ့ပညာပေးပါတော့ကျမရဲ့ပညာပေးကိုပါပေးမယ်ဆိုရင်ကျူတင်ကောင်းဝဲခြင်းကကုသခြင်းနဲ့ပုံပြီးတော့ထိရောက်တယ်ဟုတ်ပြီနော်ခုနလိုဒီဟာမျိုးတွေ့ချာပြီးဆိုင်လိုက်မှဟိုရောဂါဖြစ်ပြီးတော့အသက်ဆုံးရှုံးတာထက်ဆိုင်အများကြီးထိရောက်တယ်ပေါ့နော်အဲ့လိုမျိုးစေယုံတွေပါပြည့်တက်ရတယ်ပလင်းတွေပါချိတ်ရတယ်ဆိုရင်ဒီလိုမျိုးကျူတင်ကောင်းဝဲလိုက်မယ်ဆိုရင်ရောဂါမဖြစ်တော့ဘူးပေါ့နော်အဲ့ကျမိုင်ပညာပေးနော်လူရစုစုပြီးကျမိုင်ပညာပေးဟုတ်လားဟိုစကန်းနေရက်ွက်တွေရွာတွေမှာလူစုလူစုပြီးတော့ပစကန်းနေပြောကလေးတွေကိုလက်စေးကကလေးကအင်းနာတက်ပြီးလာမစေးဘူးသူတို့ကဘယ်လိုလုပ်ရစေးသူတို့ကဟိုမြေကြီးနဲ့သူတို့ကများသောအားဖြင့်မြေကြီးမှာစောင့်နေကြလက်တဲတွေလည်းမညက်ပြီးအဲ့သူကအဲ့လက်တဲမှာချီးနေတဲ့သူကရောက်စားဟုတ်လားအဲ့လိုမျိုးဆိုကလေးတွေမှာဆိုရင်ဟိုအဲ့ဒီမှာဘိုင်းလေးတွေပူလေးနဲ့တန်ကောင်တုတ်ကောင်နဲ့ဘိုင်းအများကြီးဖြစ်တတ်ကြတယ်ပေါ့နော်ကလေးတွေမှာနောက်ဆုံးတစ်ခုကလက်တန့်ပေါ့လက်တန့်ကတော့ဒါကတော့ရှင်းပါတယ်เนาะဘယ်နေရာလဲဆိုအစာမစားခင်နှာခေါင်းတွေပါနှိုက်ပြီးနောက်ပြီးရင်နောက်ဟိုအိမ်သာဆင်းပြီးဟင်းမချက် before cooking ကြတော့ဒါဟင်းမချက်မီเนาะအဲ့လိုမျိုးဆိုရင်လက်ကိုတေချာဆေးကြောပါတဲ့အဲ့လက်ဆေးတာလည်းကျွန်တော်တို့ကဘာလုပ်လဲဆိုရင်ဟိုပါเนาะဟိုအိမ်သာမှဆင်းဒါကဖြောပြွားအဲ့တော့လက်ဆေးတဲ့အခါမှာဆိုရင်လည်းဒါကတော့စနေတကြဆေးဖို့လို့နော်စညာဆေးဖို့လို့လဲဆိုတာကအာကျွန်တော်တို့က9စင်ရှိတာ9စင်ဆိုတာကအရင်ဆုံးကျွန်တော်စက်ပြားဒီထဲကိုထည့်ပေါ့နော်စက်ပြားအမြုပ်ထွက်လာအမြုပ်ထွက်တဲ့အချိန်လောက်အောင်ပါနော်ဟိုအမြုပ်မထွက်လို့မရအောင်အဲဒါဆိုအမြုပ်ထွက်မှသာမျိုးညောကပိုကတေးတာပေါ့ပုံစံမျိုးပေါ့နော်ဒါဆိုအရင်ဆုံးလက်ဖွာလက်ဖွာပြီးလက်ဖမုံလက်ဖမုံလာဒီနေရာလေးတွေအပေါ်အောက်ကိုတိုက်ခိုင်းတာပေါ့နော်ပြီးလက်ချာလက်တဲ့ဒီလက်ချောင်းတွေကြားထဲကိုကြတော့ဒီလိုမျိုးဟိုဆုပ်ညက်တဲ့ပုံစံနဲ့တိုင်လို့ရတယ်ပြီးနောက်တစ်ခုကဒီလက်တဲ့ထိတ်လက်တဲ့ထိတ်ကဒီမှာဆိုရင်ဒါလက်တဲ့နဲ့လက်ပေါ်ချစ်ကုန်တဲ့ပုံစံပြီးဒီမှာလက်မပေါ့နော်လက်မပြီးဒီဥစ္စာဘယ်နေရာကိုအဓိကတိုက်ဖို့လုပ်လဲဆိုရင်ဒီနေရာလေးတိုက်ဖို့လုပ်တဲ့ဒီလက်ဖွားနဲ့ဒီနေရာကိုဆေးလိုက်ပေါ့နော်အဲ့လိုဆေးဆေးပွားရေပြန်လာပြီးအဝတ်ချောင်းနဲ့ပြန်တုပ်ပြီးရေပုံမှန်ကိုပြန်ပိတ်ပေါ့နော်အဲ့လိုမျိုးကျွန်တော်ဒီနေရာမှာတစ်ခုရှိတာကိုကဟိုပါပေါ့နော်အာဒီမှာရေပုံကပိတ်တဲ့ခါမှာဆိုရင်လည်းသူကအဝစ်ဟိုနဲ့ပြန်ပြီးတော့ပိတ်ဟိုစက်ကုန်နဲ့ခံပြီးတော့တုတ်ရတယ်။ဘာလို့လဲဆိုတော့ကိုစားပြီးတော့ရေပုံဖွင့်တဲ့ခါမှာဒီနေရာမှာအငင်ကြီးတွေကပြင်းနေနိုင်တယ်ပေါ့နော်။အဲ့ဒါကိုကလုံးဝဆေးဝါးပြောင်းသွားပြီးဆိုတဲ့နေရာမှာအဲ့လက်နဲ့ပြန်တန်ရှင်းသွားတဲ့လက်နဲ့ဒီနေရာကိုပြန်ကန်လိုက်မယ်ဆိုရင်အဲ့လက်ကပြန်ညက်ပတ်သွားနိုင်တယ်။အဲ့ဒါကြောင့်ခလဲမှာတစ်ခုခံပြီးတော့တုတ်သွားရေပုံမှာပြန်ပိတ်ခိုင်းတယ်ပေါ့နော်။အဲ့တော့အဲ့ဒီနေရာမှာကျွန်တော်တဆင့်ပြန်ပြီးတော့ညံကူလို့ရတာကဘယ်လိုပြန်လုပ်လို့ရလဲဆိုရင်ဒီမှာဆက်ပြပြန်ကပ်ပြီးရေပြန်ဆေးနေတဲ့အခါမှာဒီဆင့်ကိုကြောလုံးလိုက်လို့ရတယ်ဘယ်လိုမျိုးလဲဆိုရင်ဒီရေပုံမှန်ကောင်းအောင်ပါရေနဲ့ပြန်ပြီးတော့လက်တွေနဲ့ရေခံပြီးတော့ရေပုံမှန်လောက်အောင်ရေပြန်ဆေးလိုက်ဆေးပြီးတော့အဲ့ဒီနေရာကိုပိတ်လိုက်ပေါ့နော်ပိတ်ပြီးတော့မှလက်တုပ်လိုက်ပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒီလိုမျိုးစက်ကူတွေပါရှာကြမလို့တော့ပေါ့နော်ဒါကတော့ covid တောင်းဆိုလဲဟိုကြမ်းမိုင်ပညာပြီးတော်တော်လေးကိုပေးကြပါတယ်လက်ကိုဘယ်လိုမျိုးစနစ်တကျဆေးရမယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါနောက်ပိုင်းဆရာဝန်တွေဟိုပါပေါ့နော်ဆရာဝန်တွေကြမ်းမိုင်ပညာရှင်တွေတို့ကျွန်တော်ထည့်ထားတာဖြစ်တယ်ဒါကတော့နည်းနည်းစေးဘက်ဆိုင်ရာဖြစ်သွားပြီပေါ့နော်ဘယ်လိုလဲဆိုတော့ဒါကတော့ဘယ်လိုမျိုး control လုပ်ရလဲဆိုတဲ့ဥစ္စာကိုပြချင်တာပေါ့နော်အဲကျွန်တော်မှာအဓိကဟိုခုနပြောသလိုတန်လေးတန်ရှိတယ်ဒါပေမဲ့တကယ်ယောဂဖြစ်တဲ့အခါမှာကျွန်တော်ဘယ်လိုမျိုးကူတာမယ်ဆိုတဲ့ဟာမျိုးတွေပါနော်ဟိုမှာကော်လာရာဒိုဟာမျိုးကော်လာရာဆိုကာလာဝိုင်းယောဂါလိုဟာမျိုးအဲဆိုရင်ကျွန်တော်တို့ကရေချောင်းဖြစ်တယ်ရေနဲ့ဖြစ်ပြီးဆိုရင်ကျွန်တော်တို့ကအရင်ဆုံးဆေးရုံတင် treatment ပေးအဲ treatment နဲ့လုပ်လို့ရတယ် chlorine ရေထဲကို chlorine ခတ်ဒါဆိုရင်ဟိုပိုးတွေတေးသွားမယ်ပြီးရင် source protection ဆိုအဲ့ဖြစ်တဲ့ယောဂါဖြစ်တဲ့ source ကိုရှာဘယ်နေရာနဲ့ကူတာလဲအဲ့နေရာကိုပိတ်အဲ့လိုမျိုးလုပ်လို့ရတယ်အဲ့လိုမျိုးလုပ်နိုင်ရပြီဟုတ်ပြီနော်တခြားအကုန်လုံးလိုက်လို့ဆရာမလို့ဒါတော့ဆောင်းနေတိဖို့ဆောင်းမပြနေရှင်နေတိဖို့လိုတယ်ပေါ့နော်ဒါဆိုရင် bias ဆောင်းဖြစ်တဲ့ဟာမျိုး bias ဆောင်းဖြစ်တာဆိုတော့ကျွန်တော်တို့ကကျမဒါခုနလိုတကွေတန်ရှင်းရင်ပြင်အဲ့ bias ကပစင်းထိုးလို့ရတယ်ပြင်တော့ head education နဲ့ပါလို့ရတယ်အဲဟုတ်ပြီနော်အဲအဲ့လိုမျိုးじゃအဲ့ဟာတွေကြတော့ဒီ water bias ဆောင်းဖြစ်တယ်ဆိုရင်တော့ကျွန်တော်တို့သွားပြီးတော့ chlorine တွေပါခတ်ဆရာမလို့အဲအဲ့လိုမျိုးပေါ့နော်အဲ့တော့အဲ့ဒါတွေကတော့ညမကျမပြန်ရှင်းနေစဉ်းစားဖို့လိုတယ်ပေါ့နော်ဒါ type 5 type 5ဆိုရင်ဒါအစားနဲ့တစင်ကူတာနော်ဒါဆိုရင် food ပေါ့ပါတာပေါ့အဲအမျိုးစင်20လုံးဘလို့လုံးမလဲအဲအဲ့လိုမျိုးနော်ဒီမှာအစားစားနဲ့ဆိုရင်တေချာအစားကိုချက်ပြုတ်ခိုင်းတာအဲအဲ့လိုမျိုးပါလာပြီပေါ့နော်ပြီးရင်ဒီမှာကျမကြီးပညာပေးသူကြိုင်ဗက်ဆင်ထိုးကြမလို့ type 5ကအဲအဲ့လိုမျိုးကြီးပေါ့နော်ဒါလေးတွေကထည့်ပြီးလာဖြစ်တယ်ပေါ့နော်ပြီးရင်ဒါ Dyson Tree လို့ခေါ်တဲ့ဒါဟိုဟိုဘာလို့ရှိခဲ့တာ Dyson Tree အဲအဲ့လိုမျိုးယောဂါကြီးဆိုရင်ကျွန်တော်တို့ဘလို့လုံးမလဲနော်ကနတွေးတဲ့ဟာအဲဝမ်းနဲ့တွေးပါမျိုးเนาะအားမျိုးဆိုရင်အန်တီဘိုတစ်တွေပေးရမယ်အဲအဲ့လိုမျိုး
ဒါတော့ဒါဆံဝင်နေကျမ်းပညာရှင်တွေအတွက်ထည့်တာဖြစ်တယ်ပေါ့နော်အဲ့တော့နောက်ဆုံးပိတ်အနေနဲ့ဒါအချုပ်ဖြစ်ပါတယ်ဒါတော့ကျွန်တော်ဟိုရေနဲ့တန်ရှင်ရာကောင်းမှာရအောင်ရေးချည်ရဒီကုလသမဂ္ဂဖွဲ့ရတယ်ဒီထောင်စုနေရည်မှန်းချက်တွေထဲမှာရေတန်ရှင်ကိုထည့်တာရှိတယ်ပြီးတော့ UN ဖွဲ့ကြီးမှာလည်း UN Water ဆိုတာရှိတယ်เนาะကျွန်တော် UN ဟိုကျမ United Nation เนาะအဖွဲ့ကြီးပေါ့နော်အဖွဲ့ကြီးမှာလည်း UN Water ရှိတယ်ပြီးတော့ WTO လို့ခေါ်တဲ့ကမ္ဘာ့ချောင်းဟိုအင်တာများဖွဲ့ဆိုတာလည်းရှိတယ်ပေါ့နော်သူကအဲ့လို2000တခုနှစ်ကမှစပြီးတော့ဖွဲ့လာတာအာကျွန်တော်တို့ရဲ့ဘေးကစဖွဲ့တာလေကျွန်တော်အင်ဂျင်စင်ကာပူနိုင်ငံနေပြီးတော့စပြီးတော့ race လုပ်ခဲ့တာပေါ့နော်။ဘာလို့တကမ္ဘာလုံးမှာဒီခုနလိုမျိုးကောင်းမွန်တဲ့အင်တာတန်ရှင်းတဲ့အင်တာပေါ့။ရင်းလုံးအင်တာတုံးဆုပ်မှုတော့အရင်ငဲတယ်။အထူးသဖြင့်အာရှပေါ့နော်။အဲတော့အာရှမှာရင်းလုံးအင်တာတုံးဆုပ်မှုတိုးတက်လာအောင်ဆိုပြီးတော့ war toilet day လို့ပါလို့လုပ်ကြတယ်ပေါ့နော်။အဲ့လိုပဲ။အဲ့ဒါပဲ။အကြမ်းမေးစံရှိနေလို့ရတယ်။ဒါကတော့ reference ကတော့ကျွန်တော်အဓိက WHO နဲ့အဓိကယူပဲပေါ့နော်။ဟုတ်ကဲ့ပါဆရာကုလူဒီနေ့ပြောပြပါတယ်ချက်တာစပီကာကိုကျေးဇူးအများကြီးတင်ပါတယ်အမေကုန်းလေးမေးပြရှင်ဒီ zoom link နဲ့ chat box မှာလာမေးလို့ရသူဆရာကိုလည်းတိုင်းမေးလို့ရပါတယ် unmute လုပ်ပေးထားပါမယ်အ zoom link ကပြန်မထွက်ခင်မှာ survey form လေးချထားပေးပါတယ် survey form လေးတစ်ချက်လောက်ပြည့်သွားပြီးကြပါဒီလက်လက်ချရဲ့ video လဲ wireman ရဲ့ youtube video youtube channel မှာတင်ပေးထားတဲ့အတွက်ကြောင့်မလို့ပါရောက်လေ့လာပြီးတော့ကြည့်ရှုလို့ရပါတယ်နောက်ပတ်မှာလည်းလက်ချားတွေကိုလာရောက်တက်လာလေးလာပြီးလာတက်လို့ရပါတယ်နောက်ပတ်ကောင်စင်တွေကတော့အပူပိုင်းဒေတာမှာဖြစ်နေထထရှိရယောဂတွေအကြောင်းနဲ့ဥစ္စာယောဂအကြောင်းများနဲ့နောက် COVID-19 ယောဂများအကြောင်းတွေဖြစ်ပါတယ machine နဲ့ထင်တယ်နော်ကျောင်းဆရာပါဆုံးဆက်ပေါ့ပြန်มาတော့ဟုတ်ကဲ့တခုပြောင်းဟုတ်တယ်အဲ့အင်းလေးကလေကျွန်တော်ခဏထည့်ပြောတဲ့ထဲမှာမပါပါတော့ကျွန်တော်လည်းအင်းလေးကိုရောက်ခွေတော့အင်းလေးမှာအခုဆိုရင်ဟိုပါပေါ့နော်ဟိုNGO ဖွဲ့ရာလေအင်းလေးအဲ့နာမည်ကျွန်တော်မေ့သွားပြီအာအင်းလေးဗာလဲအာအင်းလေးဗာဆိုဖောင်အင်းလေးဗာဖောင်ဒေးရှင်းပုံစံမျိုးနဲ့သူတို့အင်းလေးမှာရှိတဲ့ဒေတာခံနေပေါ့နော်အင်းလေးဒီဒေတာခံနေတော့အခုဆိုရင်အင်းသားအောင်လေသူတို့အဓိကဟိုဘယ်လိုပြောမလဲဟိုတေတေချာချာဟိုလှုပ်ဖို့ဆိုပြီးတော့လေဟိုသူတို့စီစဉ်နာရှိတယ်သူတို့အင်တာတိုက်ကဘယ်လိုမျိုးလဲဆိုတော့ဟိုကအရင်တော့ဆိုရင်သူကအင်တာကိုဟိုကအင်းလေးကန်နဲ့ပါချရပါတော့အဲပါချတယ်ပါချပြီးတော့အဲ့မှာအောက်မှာငားတွေကစားတယ်အဲအဲ့ပြီးရင်အဲ့ငားတွေကိုလူတွေကပြန်စားတယ်ပေါ့နော်အဲအဲ့လိုမျိုးတွေရှိတယ်အဲ့လိုမျိုးတွေရှိတော့အဲ့မှာတုံးတဲ့အင်တာကသူကအင်းလေးမှာခုလက်ရှိတုံးနေတဲ့အင်တာတွေကခုနလိုမျိုးဒီဟိုကပေါ့နော်ဟိုဟာတွေမဟုတ်တော့ဘူးအဲခုနလိုရေထဲပါချတဲ့အင်တာတွေမဟုတ်ဘဲねဒီလိုမျိုးကျင်းကျင်းတူးပြီးတာလားဒါမှမဟုတ်လေသူတို့ဟိုသူတို့ပါတဲ့ပုံစံအဲ့လိုမျိုးသူတို့တခုပြင်တာရှိတယ်ကျွန်တော်အဲ့ဒါနည်းနည်းလေးမေ့သွားပြီဟုတ်တယ်ဟိုကပြောတဲ့လိုမျိုးပဲဘာလို့ရေထဲကိုပါချရတော့မဟုတ်တော့အင်းလေးမှာလေခုလက်ရှိနောက်ပိုင်းပေါ့နော်အဲ့လိုမျိုးလုံနေတာအဲ့တော့အဲ့မှာရေတွေကိုကျွန်တော်တို့အဲ့လိုမျိုးနေရာပြင်ကျွန်တော်တို့ဟိုရေကိုကြတော့ကျွန်တော်ပြန်ပြီးတော့ကြိုချက်သုံးခိုင်းတာပေါ့နော်အဲ့လိုမျိုးပြင်တော့အဲ့မှာဟိုအင်းလေးအင်းသားတွေကိုကျွန်တော်တို့ခဏလိုမျိုးဒီဟိုပေါ့နော်ရေထဲကိုမစင်တိုက်ပါမချဖို့အကြမ်းပိုင်ပညာပေးတယ်ပြင်တော့ဒီအင်တာကိုလည်းခုနလိုကုန်းမြေမှာတောင်းပြီးဆောက်ခိုင်းတာမျိုးအဲ့လိုမျိုးတွေသူတို့လုပ်တယ်ပေါ့နော်အဲ့လိုမျိုးပြီးရင်တော့အင်တာနဲ့ဒီတုံးရင်နဲ့ကလည်းခုနလိုမျိုးဒီဘယ်နှစ်ပေးလဲဂိုက်10ခိုင်လားဂိုက်အဲ့ဒါလည်းကျွန်တော်ခုနပြောဖို့ကြံသွားတယ်ပြီး20လားခိုင်း20လားအဲ့လိုမျိုးကောင်းရမယ်လို့ပါတော့သူတို့အဲ့လိုမျိုးပညာပေးတာတွေလုပ်တယ်ပေါ့နော်ကလိုရီနေရှင်းခပ်ပြီးဘယ်နှစ်နာရီတောင်းလို့ရင်လဲသူခုနပုံမှားတော့လေကျွန်တော်တစ်ချက်ပြန်ကြည့်လိုက်မယ်သူကနိုင်ဝတ်လို့တော့ရေးထားတယ်ဗျ
ကျွန်တော်ကလောဟွာလိုမျိုးပဲအဓိကဟိုဘယ်လိုပြောမလဲခဏလာကျွန်တော်ဒီ30 minutes လို့ရေးထားပါတယ်ကျွန်တော်ဒီမှာတစ်ချက်ပုံပြန်ပြမယ်နော်ကျွန်တော်ဒီဟာလေးကိုကျွန်တော်အကျယ်ဖက်မပြောလိုက်တာကသူကဟိုနည်းနည်းလိုရဲတိလားလိုရဲဆိုတော့ဘယ်လိုမျိုးလဲဆိုတော့ဟိုตั่วอ่ะเลยติล่ะตั่วကျွန်တော်တို့ကကလိုရင်းခတ်တယ်ဆိုရင်ကျွန်တော်တို့ကဒီလိုမျိုးရေပုံးကိုခတ်တာရှိတယ်လို့ကျွန်တော်တို့ကဘာကိုခတ်တာရှိလဲဆိုရေတွင်းရေကန်ကိုခတ်တာရှိတယ်ရေတွင်းရေကန်ကိုခတ်တယ်ဆိုရင်ตั่วအများကြီးလူအများကြီးတုံးတဲ့နေရာကိုခတ်တာပါเนาะအဲ့မျိုးဆိုရင်ตั่วဘယ်လိုမျိုးလဲဆိုတော့ရေရဲ့ဒုတယ်ကိုตั่วရေဒုကုဗစ်စင်တီကုဗစ်ဟိုပါပေါ့เนาะဘယ်လောက်ဟိုစင်တီမီတာရေဒုတယ်ဘယ်လောက်ရှိလဲအဲ့ရေဒုတယ်ပုံမူတည်ပြီးတော့ကျွန်တော်ကလိုရင်းပမာဏဘယ်လောက်ထည့်မလဲအဲ့ဒါကိုရင်ตั่วအဲ့တော့ရေဒုတယ်ကိုတည်ဖို့ဆိုရင်ကျွန်တော်ရေတွင်းရဲ့ဓာတ်ကိုတိုင်းရအဓိကဒီဟိုအနက်ပေါ့နော်အနက်ကိုတိုင်းရအနက်တိုင်းပြီးတော့ရေတွင်းရဲ့အဝါအကျယ်ကိုတိုင်းရတယ်ဒါဆိုရင်ကျွန်တော်ရေရဲ့ကုဘတုတယ်ကိုကျွန်တော်တိပြီပေါ့နော် cubic cubic centimeter လို့ပေါ့နော်အဲ့လိုမျိုးတိပြီဆိုရင်ကျွန်တော်တို့ chlorine ဘယ်လောက်ထည့်ရမလဲဆိုတော့တက်ရတယ်တက်ပြီးတော့ကျွန်တော်တို့ကအဲ့ chlorine ခတ်တယ်ခတ်ပြီးတော့ကျွန်တော်အဖုံးအုပ်ထားတယ်ဒီမှာတော့ကျွန်တော်တို့နာတိ30 minutes ဖြစ်ပါတယ်ပေါ့နော်30 minutes ထားပြီးတော့တုံးလို့ရပြီဒါတော့ဒါကဒီစေယုံစေကန်းနေမှာတုံးတဲ့ရေကိုတန်ရှင်းအောင်လုပ်တဲ့ပုံစံပြောပြရဖြစ်တယ်။စေယုံစေကန်းနေမှာဆိုရင်တော့ပြန်ပြောင်းမယ်ဆိုရင်ဒါတော့တောက်ရင်မဟုတ်ဘူးနော်။ဟိုကတော့ခုနကျွန်တော်ရေတင်းရေကန်ကတော့ဒါလူအများကြီးကိုခတ်တာကိုပြောတာပေါ့နော်။လူအများကြီးတုံးတောက်တုံးကြီးကိုခတ်တာဖြစ်တယ်ပေါ့နော်။အဲ့တော့ဒီမှာဆိုရင်တော့သူက chlorine ကို 0.5 တခွက်ပြီးရင်ဘာဖြစ်လဲ 0.5% ဒီ strong solution က chlorine အဲ့ဟာကိုကင်မယ်ဆိုရင်လက်အိမ်နဲ့ကင်ရမယ်။ပြီးရင်တော့ရေကဘယ်နဲ့ခွက်လဲဆိုရင်ကိုယ်ခွက်ကိုစားပြီးရင်ရောလိုက်ဟုတ်နော်ပြီးတော့ဒါ1 teaspoon ဒါ1 teaspoon HDA ပါပါလို့ဒီအဲ့ဒါကိုရေ20 liter ပတ်သက်တယ်မှာထည့်ပြီးတော့ကျွန်တော်တို့ငွေပြီးတော့နာရီဝတ်ထားပြီးရင်အာဒါဆိုရင်ရေရပြီပေါ့နော်20 watt အာပြောချင်တာကကျွန်တော်တို့ဒီမှာ1 teaspoon နဲ့ရေ20 liter နဲ့ပေါ့နော်အဲ့လိုပုံစံမျိုးပါဒါကတော့ပြောချင်တာသူ့ရေသူ့ပြီးဆိုကိုသုံးမဲ့ပမာဏဟိုအပေါ်မူတည်ရပါတော့ကိုကဘာကိုသုံးပါလဲပါနော်အဲကလိုရင်းသုံးမယ်ဆိုရင်ကလိုရင်းသုံးမယ်ဆိုရင်တော့ကျွန်တော်ဘလို့ပုံစံမျိုးလဲဆိုရင်ဒီအချိုးတချို့နဲ့ရေ6ခွက်နဲ့ပါနော်အဲ့လိုမျိုးဒီဟာဒီ solution သုံးမယ်ဆိုရင်တော့ဖြင့်20 liter ကိုတစ်စုံမဲ့ခတ်လိုက်ရပြီပါနော်အဲ့လိုမျိုးခဏတော့ HDA ဆိုတော့ရှာကြည့်လိုက်ကလိုရင်းကိုပဲပြောတာပဲကလိုရင်းကိုပဲကျွန်တော်တို့ဒီဟိုပါเนาะအဝါတာအန်ဆန်နီတေးရှင်းပရောဂျက်ဒီမှာဆိုရင်တော့ကျွန်တော်တို့အဟိုခုနပြောတဲ့လိုရွာတွေပိုင်းမှာဆိုရင်တော့အဲ့လိုမျိုးခက်ဒီကောင်ကတော့အိမ်၃စေကန်း၃အဲ့လိုပုံစံမျိုးတွေဖြစ်တာပါเนาะဟုတ်တယ်ဒီကောင်လည်းကလိုရင်းကိုပဲပြောတာပဲเนาะကလိုရင်းဒါကတော့ 0.5 ကလိုရင်းဒီကောင်ကတော့ 70% ဆိုတော့ပို့ပြီးတော့ပြင်းအားများတာပါเนาะအဲအကြောင်းရေကအများကြီးထည့်ရတာပါเนาะအဲ့လိုမျိုးရှိပြင်တော့ကျွန်တော်တို့အိမ်၃ကတော့အိမ်တော့ကတော့အကွာတက်ပေါ့အကွာတက်ကဘာနာမည်နဲ့ရလဲတော့မသိဘူးဒါပေမဲ့အကွာတက်လို့လည်းတုံးကြတယ်လို့ပြောနေအဲ့ဒါရှိနောက်ကအင်းလေးကိစ္စကျွန်တော်အင်းလေးကိစ္စကျွန်တော်သူတို့ပဲအိမ်သာတုံးတယ်ဆိုတာကိုကျွန်တော်မေးပေးမယ်ပေါ့နော်အဲ့အင်းလေးဖောင်ဒေးရှင်းပရောဂျက်ကိုကျွန်တော်အမှကျွန်တော်လည်းမပါလိုက်တော့မသိလားချက်ပါကြောက်ချင်啊ကြောက်ချင်啊ရေးကြည်ရပဲရမယ်ကျမရေမတန့်ကြည်ရနဲ့တန့်တာမတူဘာလဲဆိုကြည်တိုင်းနဲ့ရေရမတန့်တခါကျရင်စမ်းချောင်းနေပါရင်မလဲရေလေးကကြည်ညာတယ်မလားဒါပေမဲ့အဲ့ဒါဘယ်လိုပြောမလဲဟိုရေးကြည်တိုင်းရှိအဲ့ဒီမှာယောဂမျက်စိနဲ့မမြင်နိုင်တဲ့ခုနကယောဂပိုးတွေကပါနေနိုင်တယ်ပေါ့နော်ကျွန်တော်ခုနကပြောဘက်တီးရီးယားတွေဗိုင်းရပ်စ်တွေပါဆိုင်တယ်အဲ့ဒီထဲမှာမျက်စိနဲ့မမြင်နိုင်တတိလေးနေဆိုတယ်အဲ့တော့ကြောက်ချင်တုံးတာရေကစိတ်ထဲမှာတော့ကြည်သွားလိမ့်မယ်ဒါပေမဲ့ရေမတန့်ဒီလိုဟိုဒီတန့်ကျင်လဲဆိုရင်တော့ခုနလိုဒီ chlorine ခတ်မှာပဲရမှာပေါ့နော်ကျွန်တော်ခုနပြောတော့3 3နီးပေါ့ chlorine ခတ်မလား aqua တက်ခတ်မလား aqua တက်ဆိုတာလဲ chlorine ဆေးပြားလေးတွေပေါ့ပြောတာပဲပေါ့နော်ပြင်ရေကိုကြိုတောက်မလားပေါ့နော်အဲ့ဒါပဲရမှာဆက်ဝမ်းမဲ့လေအဲ့အင်းလေးမှာပါတဲ့အိမ်သားတိလားကျွန်တော်အင်းလေးသူတို့ပါတဲ့အိမ်သားတော့ဟုတ်တယ်ကျွန်တော်သူတို့ဟိုရေပေါ်အိမ်သားတော့မဟုတ်တော့ sorry ဒီပါကိုကျွန်တော်တွေ့ရတယ်UNDP project နဲ့လောက်တာသူကအင်းလေးကဟိုဟာထိမ့်သိမ့်ကြီး project ထဲမှာပါတဲ့ဟိုဟာလေပြန်ထိမ့်သိမ့်ကြီးနဲ့ပြန်လဲထူထောင်ကြီးထဲမှာအဲ့ရင်းလုံးအင်တာအဲ့ခုနစောက်လုံးကြီးရလဲပါတယ်အဲ့
ตัวเองนี่มาตัวบลูเบอร์สิหัวนี่ตัวยีนี่แหละขั้นชอบลาเลยပြန်အမအကောင့်ပလောင်နေလဲငားရီပိုင်းလဲနဲလာတယ်အဲ့တော့အင်္ဂလိပ်ကန်ထိန်းသိမ်းရေးဆိုရ UNDP ကနေ project အကြီးချတယ်အဲ့ထဲမှာအိမ်သာပါတယ်အဲဟုတ်တခြားဗာများမေးအောင်လဲမသိနော်ว่าตะชาเมี้ยเสียเนี่ยใช่ป่ะดีนะเสียกอมมีเนี่ยตัวเสียเนาะเอาอาศัยเนาะทีมาไว้ยังไลฟ์ไปมั้ยโอเคป่ะครับเสียตัวเอลีกับอินดาซีวาอินดาซีวาอินดาก็ไอ้เมสซี่อ่ะนี่ภิแล้วตัวเปลี่ยนภิแล้วโหตัวเปลี่ยนตึ้งในปုံสันป่ะเนาะเมสซี่ก็เปลี่ยนอยู่ในปုံสันมาเอากูไปตุยว่ะဟုတ်ဆရာရပြိတ်လို့ရတယ်ဟုတ်ကဲ့ပါဆရာဒီနေ့ပြောကြားပေးသွားရတဲ့ဆရာကျေးဇူးတင်ပါတယ်ထားလိုက်ပါပြီ